တီးတန့်ကန်အတွက်စက်သားအစင်သင့်ဖြစ်ပြီလာပြီဟေးသူတို့ငွေကိုတစ်ခါလေးရှင်းဖို့လိုရနော်မစ္စတာဦးရော့ထပ်ယူရော့ဒီမှာထပ်ယူပါအောင်ကဲစက်သားရပါပြီမစ္စတာဒင်ဟုတ်ကဲ့ခင်ဗျားတကူလို့ရင်ဟိုပြောခုကစပြီးမစ္စတာဦးအားကိုးလို့ရပါတယ်ကိုကြီးလိုရင်ခေါ်တာခေါ်ပြီးတော့ဆက်လိမ့်နေဖို့ယူခဲ့ပါအောင်ကောင်းပါပြီစက်သားစားလိုက်အောင်စားမယ်ဗျာစားလို့ကောင်းမယ်ပုံမယ်ဗျဟေးရန်ဒီ secret တွေတွားပေးလိုက်ပါအောင်ဟုတ်စားကြခုလူတို့စားတော့မှရတာရှိတယ်ကဲလာရှိရစက်သားစားလို့ကောင်းတယ်နော်စားလို့ပြီးပြီလားရှင်ပြီးသွားပြီကောင်းတော့နေပါနော်ကျေးဇူးပဲမစ္စတာဝူဘေကိုဒီနေ့ကျေးဇူးပြုပြီးရှင်းပေးလို့ရမလားနောက်တစ်ခေါက်ပေါ့ငါတို့ပေးမှာပါမပူပါနဲ့ဆရာဒါပေမဲ့ဆရာရဲ့ဘေကအရန်အောင်များနေတာအနည်းဆုံးတော့တချို့တော့ပေးပါရှင်ဆရာဒီမှာဗျာဒီဆိုင်ကိုထိမ့်ဖို့ကျွန်တော်တို့မှာငွေလဲပတ်ဆရာမရှိလို့ပါခင်ဗျားဘာကိုပြောနေရလဲဟမ်နောက်တစ်ခေါက်ကြာခင်ဗျားတို့ရမှာပေါ့မကြားဘူးလားကျမတို့မစောင့်နိုင်ဘူးစားတော့ဆိုင်ဖွင့်ဖို့ကျမတို့ငွေချေးခဲ့ရတာပြန်မပေးရသေးဘူးကျမတို့ရဲ့အလုပ်သမားတွေတော့သူတို့လစာတွေမပေးနိုင်ဘူးကျမတို့ကအရက်စလိတ်နဲ့စားစရာတွေကိုအကျွေးနဲ့ယူထားတာဘေးမရှင်းကျမတို့ဆိုင်ဆက်ဖွင့်နိုင်မှာမဟုတ်ပါဘူးရှင်ကျေးဇူးပြုပြီးတော့ပါတီကကျမတို့ဂရုမစိုက်ပေးနိုင်ဘူးလားရှင်မစ္စတာဒင်အစိုးရနဲ့ဆက်ဆံတဲ့အခါခင်ဗျာအလိုက်တင်နေရမယ်ဗျအဲ့ဒါခင်ဗျာရဲ့ဆိုင်ဆက်ဖွင့်လို့ရမယ်နီးလမ်းမယ်ခင်ဗျာသဘောမတူဘူးလားငါတို့ဒီလိုဆက်လုပ်နေလို့မရဘူးစိုးလိုက်တဲ့လောကကြီးပဲသူတို့စားတယ်တောက်တယ်ဒါပေမဲ့ဒီအစိုးရလူရုပ်တွေကဘယ်တော့မှတပြားမှမပေးဘူးတခိုးတမတွေထပ်ပို့ဆိုးတယ်ဟာမစ္စတာဒင်ခင်ဗျာကျွန်တော်ကိုတွေးဖို့အချိန်ရတာအံ့ဩမိပါရဲ့ကျမအကူညီလို့ပါဩစားတော့ဆိုင်မှာတိတ်ဆင်မပြေလို့ရှင်းစီကငွေထက်ချေးခြင်းလို့ပါဘာရဲ့ကျမတို့လည်းဒီ truck ကားအတွက်ပေးဖို့ငွေချေးခဲ့ရတယ်ကျမတကယ်ဝမ်းနေပါတယ်ကျမတို့ကူညီချင်ပါတယ်ဒါပေမဲ့ချင်းငွေရပြန်ပေးအောင်ပါလေကျမခုလေးတွေဆေးတွေပို့ပြီးမှာထားခဲ့ပြီးတော့ငွေရအရန်ကျက်နေတယ်ကျမတကယ်ဝမ်းနေမိပေမဲ့မကူညီနိုင်ပါဘူးရပါတယ်မနေ့ကအရေးသွေးစစ်ဆေးအရာရှိလာသွားတယ်ကျမတို့အစ်စ်မမီဘူးဆိုပြီးဒဏ်ရိုက်ခဲ့တယ်လေဒါလုံးဝအနိုင်ကျင့်တာပဲလူလင်းလုပ်ငန်းအခုအဆင်မပြေဘူးဒါကျမရှိရအကုန်ပဲဒါပေမဲ့ရှင်ယူသွားလိုက်ပါကျေးဇူးပဲနော်ရပါတယ်ရှင်ကောင်းတာဟာမင်းညာအတော်ကန်ကောင်းတာပဲဗျာနိုင်တယ်ငါတို့ဒါအတော်ကောင်းသွားချီရတောက်လိုက်ကြစို့နောက်တစ်ခါတောက်ရအောင်ကောင်းလိုက်တဲ့ကြပဲနောက်တစ်ခါချီရဩမစ္စတာချန်ဟုတ်ကဲ့ဒါပါဗျာမပူပါနဲ့ကျွန်တော်အလုပ်ကိုလက်ဆက်တက်လိုက်ပါမယ်ဟုတ်ကဲ့ဘာလဲလေဘာဖြစ်တာလဲအလုပ်ပြီးစီခြင်းနေတယ်လေဒေစမ်းအားလက်ရက်ဆိုသူတို့ဒီတိုင်းအမြဲလုပ်တယ်တောက်တံငွေခွဲတန်းကနှစ်တိုင်းပုံမြင့်လာနေတယ်ကျုပ်တို့ကချွေးတွေနဲ့အလုပ်အားလုံးလုပ်ရင်ပြေးလွှားနေတဲ့အချိန်မှာဘော့စ်တွေကရုံးထဲမှာလက်ဖက်ထိုင်တောက်နေတယ်ပြီးတော့အခောက်တိုင်းအစိုးဆုံးအလုပ်တွေကျုပ်တို့ပြီးတယ်တဲ့ပါဆင်းဟုတ်တယ်ညီးနေကိုအကြောင်းမရှိဘူးငါတို့အလုပ်မပြီးရင်ယာရုတိုးဖို့မပြောနဲ့ဘောနဲ့တောင်ရမှာမဟုတ်တန်ငွေဆောင်ခိုင်းဖို့အကြောင်းရင်းတစ်ခုရှာအောင်သွားမယ်ငါတို့သွားတော့မယ်နောက်ပါပေါ့ရော့ပြန်ငွေ2ရွမ်ခွဲရော့အစံကျေးဇူးပဲမစ္စတာဆန်ဦးလေးပြတာအရမ်းများနေတယ်ငါတော့တက်ကြီးပြီတငယ်ပြန်နေတာဖြစ်ရဦးလေးက90ကို30လို့မြင်နေတာပဲရန်ဘာများလဲဟမ်
တိုင်ကြားချက်တစ်ခုကိုပဲအခြေခံပြီးတော့ကျမတို့ကအသားသားချက်တွေကိုတဘာဝချက်တွေဖြစ်စားသုံးသူတွေစီလိန်ရောင်းတယ်လို့ရှင်းတို့ပြောတယ်ကျမတို့ကဒီလိုမျိုးလုံးဝမလုပ်ဘူးကျမတို့လုပ်ငန်းလိုက်စင်ကိုဘာလို့ပိတ်ရတာလဲ ဘာလို့လဲ ကျုပ်တို့ကဥပဒေတိုင်းပဲလုပ်နေတာဗျ ဥပဒေတိုင်းဟုတ်လား တကယ်တက်တည်တစ်ခုမှမရှိပဲကျွန်တော်တို့ပြစ်မှုတစ်ခုဆွဆွဲတာပဲကျွန်တော်တို့ဒီတန်ငွေကိုမဆောင်နိုင်ဘူး အဲ့ဒါကျုပ်တို့သဘောမဟုတ်ဘူးဒါကြောင့်ကျုပ်တို့အချိန်ကိုလာမဖြုံးကြနဲ့ဟုတ်ပြီလားခင်ဗျားတို့တန်ခွေဆောင်ပြီးရင်ခင်ဗျားတို့ရဲ့လိုင်စင်ပြန်ရမယ်ယူလိုက် ပြဿနာရှိရင်ဌာနအကြီးအကဲကိုတော့ပြော ဘာလဲ ဘယ်လိုလဲပြီးခဲ့တဲ့ခောက်ကရှင်းတို့ကျမတို့ကို9000တန်တက်တယ်ဒီတစ်ခါ18000လိုချင်တယ်ပေါ့ ခင်ဗျားတို့အနေနဲ့ကျွန်တော်တို့အသက်ဆက်ဖို့လုံလောက်အောင်တော့ခြံပေးတင်တယ်ဗျာ ရက်တိတ်ဆန်းဒန်ကြီးဆောင်ရင်ဆောင်မဆောင်ရင်ခင်ဗျားတို့ဆိုင်အောင်ပိတ်မယ် ဒါပေမဲ့ရှင်းတို့လုပ်နေတာကပေါ်တင်လက်တိုက်နေတာပဲ ဒီကထွက်သွား ဒါပြည်သူတွေကိုရှင်းတို့လုံကျွေးပြတဲ့ပုံစံ မင်းပါဇက်ကိုတတိထားဆက်ပြောကြည့်ဝေတရားနောက်ဆက်မှုဖြစ်သွားမယ် ရှင်းတို့ တော့ မဖြစ်ဘူးရှင်း သွား ဒါတို့တရားလုံး ဒါ နဲ့ ပေမဲ့ မေဆရာပြောတယ်ကျူရှင်ကပေးရတော့မယ်တဲ့ အမေသိတယ် မပေးရင်တားကိုသူတို့ចောင်းသားခွင့်ပေးမှာမဟုတ်ဘူး ပေးသူတို့အမြဲလို့တင်တာအဲ့ဒါပဲ မေစိတ်မဆိုးပါနဲ့မေမှပတ်စံမရှိဘူးဆိုရင်လည်းတားကြောင်းမတော့ပါဘူး လာလီတားခန့်အောင်သွားတော့ဟုတ်ပြီလားတားရဲ့အိမ်စာကိုလောက်အောင် ငါတို့ပေးဖို့ရှိတဲ့ငွေအတွက်နဲ့သူ့ကိုမအော်ပါနဲ့ကွာငါတို့စားတော့ဆိုင်မဖွင့်သင့်ဘူးလို့ပြောခဲ့တာပဲ CCB နဲ့တော့လုပ်ငန်းတစ်ခုလုပ်လို့ရမှာမဟုတ်ဘူးမင်းကောင်မယုံခဲ့ဘူးစားတော့ဆိုင်ကိုမရမကလုပ်ခဲ့တယ်လီကောလေးတက်နိုင်ဖို့အတွက်ဒါကိုငါတို့လိုအပ်တယ်လို့မင်းပြောခဲ့တယ်အဲ့ဒါဘယ်လိုဖြစ်သွားလဲငါတို့တစ်ခုခုရခဲ့လို့လားတရုတ်ပြည်ကို CCB ကစီမံတာလေသူတို့အုပ်ချုပ်နေတော့မှမျှတမှုဆိုတာရှိမှာမဟုတ်ဘူးနေတိုင်းလှည့်ပြားမှုပဲပြီးတော့ချင်းချောက်ငွေညှစ်မှုမင်းမမြင်နိုင်ခဲ့ပဲမယ်ငါတစ်လျှောက်လုံးမြင်နေခဲ့တာ သူတို့အားလုံးအရန်ဆိုးရုပ်လိုက်မယ်လို့ကျမမထင်ခဲ့ပဲဘူးဒီအကျင့်ပြက်အရာရှိတွေရေစိုးနှုတ်စနစ်ကုံသွယ်ရေးအကောက်ခွန်ကျမ်းမာရေးဌာနတိုင်းလက်စားကြတယ်မပေးနိုင်ကို့အမှုစင်မှုနီးလန်းရှာကြတယ်ပြီးရင်ဒဏ်ငွေတက်ရင်တက်မဟုတ်ရင်လုပ်ငန်းကိုပိတ်ပစ်တယ်သူတို့ဘေးတွေကိုတစ်ခုမှလုံးဝမရှင်းပေးကြဘူးအခုကျမတို့မှဘယ်တော့မှပြန်မရတော့မယ်ငွေ4000ကနေ5000ထိဖြစ်သွားပြီကျမတို့အရန်စူးစမ်းလုပ်ခဲ့သမျှအားလုံးအကျင့်ပြက်တဲ့အရာရှိတွေကအပြောက်ရှင်းလိုက်ကြတယ် ရူလင် CCB အာဏာရနေတာနဲ့အရာရှိတွေအားလုံးအကျင့်ပြတ်ကြတော့တာပဲကျမတို့လိုတာမန်လူတွေကဘာအာဏာမှမရှိဘူးကျမတို့မှာအဖိနှိတ်ခံရဖို့ကလွယ်လို့ရွေးစရာမရှိဘူးတရုတ်ပြည်မှာလုပ်ငန်းတစ်ခုစီမံတာနဲ့ကောင်းမွန်တဲ့ဘဝရတာအိမ်မက်တစ်ခုကလွယ်လို့ဘာမှမဟုတ်ဘူး ကောင်းမွန်တဲ့ဘဝဆိုတော့မေ့လိုက်စမ်းပါစားတော့ဆိုင်ဖွင့်ဖို့ငါတို့ယူခဲ့တဲ့ချင်းငွေတွေပြန်ဆက်ဖို့ကငါတို့ဘဝတစ်ဝက်လောက်ကုန်သွားမှာပဲတရုတ်ပြည်ကအရန်ဆိုးတဲ့နေရာပဲဒီမှာနေဖို့ဆိုတာမဖြစ်နိုင် အ
အခုနောက်ဆုံးတော့မင်းတို့နားလေပြီပေါ့ဒါက CCB နဲ့ငါတို့အသက်ရှင်ရတဲ့အမှောင်တူပဲတာမန်လူတွေမရှင်တန်နိုင်ဘူးဖះယုံကြည်ဖို့နင်တို့ကငါပြောခဲ့တယ်နားမှမထောင်ပဲနှစ်ယောက်လုံးကဒါအောင်မရမကလုပ်ခဲ့ကြတယ်ပြီးတော့အဲ့ဒီဒုက္ခဝေဒနာတွေအားလုံးနောက်မှာဘာတစ်ခုမှနင်တို့မရခဲ့ကြဘူးအခုဒီလိုကြီးမားတဲ့အကျွေးတွေရှိနေကြပြီ ရလက်ကဒါဆိုတာသိခဲ့ရင်အဲ့ဒီစာကျမယုံကြည်ခဲ့မိမှာပဲအဲ့ဒီတော့ကဘာသာရေးယုံကြည်မှုနဲ့ပတ်သက်ပြီး CCP ရဲ့ဖိနှိပ်မှုကိုကျမစိုးရိမ်မိခဲ့တယ်ကျမဘန်းခံရရင်ကျမတို့ဘဝတွေပိုအောင်ဆိုးသွားလိမ့်မယ်လို့တွေးခဲ့တယ်လုပ်ငန်းကဒီလိုအဆုံးသတ်လိမ့်မယ်လို့လုံးဝမထင်ခဲ့ဘူးဟယ်လို ဟေးငါပါ အော်ဟေး နင်တို့เนี่ยကိုရီးယားကိုလာပြီးလှုပ်လို့ဖို့ဆုံးဖြတ်ချက်ချပြီလား အေးချင်းကပဲတသိန်းကျော်နေပြီကျမအဲ့ဒါဘယ်ရမှာတော့အလုံးမရှာနိုင်ရင်ကျမတို့ဥစ္စာပစ္စည်းတွေအလားအသက်ကုန်သွားမှာပဲ အဲ့ဒါမပူပါနဲ့ခုအတွက်ငွေကိုငါချေးပါမယ်နင်တို့ရှိတဲ့အခါပြန်ပေးပေါ့နားထောင်ဒီမှာတနေ့နဲ့ရတာကိုတရုတ်ပြည်မှာနှစ်အများကြီးနဲ့အလုံးလုံးမှရမှာကိုရီးယားလာတာနင်စိတ်မပြတ်စေရဘူးလို့ငါကတိပေးတယ် ငွေပြဿနာတာပြည်လည်ရင်နိုင်ငံခြားသွားဖို့ကျမတို့ရပါတယ်ဟုတ်ပြီဒီစီစဉ်ကောင်းတယ်ကောင်းပြီဟေးမင်းရောင်စီကကျမတို့ကိုငွေချေးမယ်တဲ့ကိုရီးယားကိုသွားရအောင်ကိုရီးယားဒီမိုကရေစီနိုင်ငံပဲအဲ့ဒီမှာဥပဒေစိုးမိုးမှုရှိတယ်ကျမတို့ငွေညစ်မဲ့အကျင့်ပြတ်ရာရှိရရှိမှာမဟုတ်ဘူးကျမတို့နှစ်ယောက်လုံးကိုရီးယားမှာအလုပ်ရပြီနှစ်နဲ့လောက်လုပ်လိုက်ရင်အကျွေးတွေပေးနိုင်မှာပဲပြီးတော့လီကောလိုက်တဲ့ဖို့ငွေစုနိုင်မလေကိုရီးယားမှာဆိုစုဝေးပွဲတွေကိုကျမတို့သွားနိုင်ပြီဖះကိုယုံကြည်လို့ရတယ်ရှင်ဘယ်လိုသဘောရလဲ မေမေ အစီအစဉ်ကောင်းပဲဒါပေမဲ့ငါတို့နှစ်ယောက်လုံးသွားပြီးအမေနဲ့လီဘယ်လိုလုပ်မလဲ ငါတို့ကိုစိတ်ပူစရာမလိုဘူးလီကိုအမေကယူဆိုင်မယ်လှုပ်ရှားရှိတာကိုသွားပြီးလှုပ်ကြ မေမေကိုရီးယားရောက်ရင်တားကိုဖုံးဆက်နော်ဆက်ပါလား 그러게 소나기가 내리더니 지금은 아주 맑게 되었습니다. 오늘 날씨만큼 초원시내도로도 대부분 구간 소통 잘 되고 있는데요. 일본 작업 구간만 주의하시면 되겠습니다. Hey မင်း ဟေး ဒီမှာကြည့်အလင်းရောင်ကအရန်ကောင်းတယ် မစိုးဘူးပဲ ဟေးရူလင် ဟေး တိုက်ခန်းကဘယ်လိုလဲအဆင်ပြေလား ကောင်းပါ ကောင်း လေ တယ် ရောက်ဒီမှာ ဟေးငါပဲနဲ့ညာကြီးလို့ရတယ်နည်းနည်းယူလာပါဦးဟောပြီ အော်ဒီမှာရှိရတဲ့က အဲ့မှာအုံးဟင်းအစင်းသစ်ဖြစ်ပြီ သတိထောင်းဦးရနော် ။တော့ဒီလိုစစ်ကရပြီ။ဝန်3000ရှိတော့ဟုတ်ကဲ့ခဏလေးနော်။မင်္ဂလာပါကျွန်တော်ဘာယူပေးရမလဲရှင်။ဒီပဲ7ဝတ်သားမှကြော် နည်းနည်းပူပေးဖို့လို ဒီမှာစပွဲ30မှာထားတာစားတော့ပြင်းနေလို့ကမစိုးပါဘူးဟုတ်လာပြီဒါကိုစိတ်လိုက်တော့ဦးဆောင်နေကြတယ် အေး ဟဲ့နေလို့တဲ့အစာသွင်းမှုတွေတိလားအဲ့ဒါတွေအရင်စိတ်ဝင်စားကြကောင်းတာပဲဒီနေ့ကျရင်ငါတို့ရဲ့အစာသွင်းမှုစပူမှုဖြစ်နိုင်တယ်နော် အော်အဲ့လိုလား
ဟဲ့စင်ပြေရဲ့လား အဆင်ပြေပါတယ် ဘာဖြစ်တာလဲ အရန်တောင်းမှပါတယ်ကျမပိုအားရောဖိုက်ပါမယ် မင်းဆိုင်ပါ ဟုတ်ကဲ့ အားလုံးအလုပ်ဆက်လုပ်ကြနော် မစ္စတာကူရှင်းစင်ပြေရဲ့လား ရပါတယ်အရင်ကတည်းကဖြစ်နေတာဒီနေ့10 နာရီကျော်မတက်ရတော့အနာတိုးပြီပေါ့ မစ္စတာကူခမရသွားပြီးစစ်ခန်းကြည့်တယ်နေဒီလိုဆက်သွားလို့မဖြစ်ဘူး ဟုတ်တယ် ခမရကိုစက်ရုပ်လို့တွန်းနေရပဲ အင်းလေကျွန်တော်ဗာတက်နိုင်ပါလေကိုရီးယားကိုကျွန်တော်အသားနဲ့လာဖို့အတွက်အတိုးများတဲ့ချင်းငွေယူလာခဲ့တာဒါပေမဲ့ तू ကကောင်းကောင်းမနေခြင်းပဲ तू ရှာတာထက်ပိုသုံးတယ်လေအကျွေးဝင်ကကျွန်တော်တယောက်တည်းအပေါ်ပဲကြာတော့တာပေါ့ကျွန်တော်မှဖျားနာမယ်အချိန်မရှိဘူးကျွန်တော်ကတိတ်ဆုံကြောက်မှာအချီခံရမြီးတကောင်လို့ပဲဆက်သွားလို့ပဲရတယ်နောက်ပြန်လှည့်လို့မရဘူးမစ္စတာကူတိတ်လေအစိုးမမြင်ပါနဲ့ဗျာအခုဒီမှာကျွန်တော်ထင်တာခုချိန်မှာကိစ္စတွေကကျွန်တော်တို့အတွက်ခက်ခဲပင်ပန်းတာမှန်ပေမဲ့နှစ်လောက်ပြီးရင်ပြောင်းလဲသွားမှာပါကျွန်တော်မလဲဘူးလာမဲလာကြရင်မိတ်ဆွေတယောက်ကိုသူ့ရဲ့စားသောက်ဆိုင်နဲ့ပတ်သက်ပြီးကူညီပေးဖို့ဘူဆန်ကိုကျွန်တော်သွားမှာ ခင်ဗျားဆုံးဖြတ်ချက်ချလိုက်ပြီပေါ့ ဟုတ်တယ်ပြီးတော့ကျွန်တော်စိတ်ဒုံချထားတယ်ကျွန်တော်လုံလောက်တဲ့ငွေစုပြီးတာနဲ့ကိုယ်ပိုင်စားသောက်ဆိုင်ဖွင့်မယ်အဲ့တော့ကျွန်တော်ကတထေးဖြစ်မယ်လေလူတွေမှာရှင်းလင်းတဲ့အမြင်ရှိဖို့လိုတယ်အတိတ်နဲ့အခုလက်ရှိကိုကြည့်မှန်တယ်မို့လား အမှန်ပဲခုချိန်မှာကျမတို့ဒုက္ခဝေဒနာခံစားကောင်းခံစားနိုင်တယ်ဒါပေမဲ့လူတွေကြည့်နေတဲ့ချိန်တင်သိက္ခာရှိပေါ်လာခြင်းသူတို့မခံစားရတဲ့အချိန်မှာတင်ဒုက္ခဝေဒနာခံစားရမယ်လို့ပြောတယ်လို့ပေါ့ကျမတို့လုံလောက်တဲ့ငွေစုပြီးတာနဲ့ကိုယ်ပိုင်တထေးလဲဖြစ်ပြီပဲခါးသီးတဲ့အရာအချိန်တန်ရင်ချို့သွားမှာပဲ ဟုတ်တယ်အဲ့ဒီစိတ်ကူးပဲ ဟုတ်တယ်ဒါမျိုးကူတော့တောက်လိုက်ကြစို့ မင်းရေရှင်ကျမနောက်ကျော်နှိပ်ပေးမလားမင်း ဟေး ကြည့်သားတယ် ဘာဒိတ်ပဲလေအဲ့ဒါ အစာစားချိန်လို့ ဟုတ်မေကိုရီးယားစကားပြောတာတော်တော်ကောင်းလာပဲ 오랜만이에요. 이럴 때 상대방에게 이렇게 대답했으면 좋겠죠. 네, 만나서 Hello? 반갑습니다. မစ္စတာယန် 네, 만나서 반갑습니다. ဟုတ် 감사합니다. ဟုတ် 감사합니다. ကျွန်တော်တက်နိုင်တယ်များမြင်မြန်ပေါ့ 이 한마디를 더 해주시면 ဘာလဲလဲ သူသားအိမ်အောင်ပြုတော့မှာအိမ်ဝယ်ဖို့လိုလို့တဲ့ငါတို့ပြန်ဆက်စီခြင်းနေတယ်သူ့ကိုပေးဖို့ဘယ်လောက်ကျန်တာလဲ 2000ကျော်လောက်ပဲ 2000ကျော်2000ပြန်ပေးကြအောင်လေ ကောင်းပြီလေ
ရောင်စီကကျမကိုအချိန်ပိုင်းတန်ရှင်းလှုပ်ရှားပေးတယ်ပိုင်ရှင်ကအရန်တန်ကြိုက်တယ်ပြီးတော့အရန်စီစားကြောင်းတယ်ဒါပေမဲ့လိုအားကကောင်းတယ်ကျမဒီအလုပ်ကိုလက်ခံတင်တယ်လို့ရှင်းထင်လား တနေ့ကို12နာရီအလုပ်လုပ်ပြီးရင်တော့အိမ်တန်ရှင်းလုပ်မယ်ဆိုရင်မင်းခဏကနိုင်ပါမလား နိုင်ပါပါကျမတို့အများကြီးကြွေးတင်တာတော့ညံနိုင်တဲ့ပြမြင်မြန်ပြန်ဆက်ကြရအောင်အဲ့ဒါမှကျမတို့မတက်မတာဖြစ်တာရက်သွားမှာ ရန်ရန်သမီးရဲ့နွားတို့တောက်လား ဟုတ် မစ္စတင် ဟုတ်ကဲ့ ဒီလိုလားဒါကိုကြည့်လိုက်ဒါကျမအတွက်တော့မတန့်တယ်လို့ပဲကြည့်ဒီမှာရှင်းလို့ကိုရှင်မလုပ်နိုင်ဘူးလား တောင်းမှန်ပါတယ်ရှင်ကျမအခုပဲပြန်ဆေးကြောလိုက်ပါမယ် အလုံးများနေရတည့်ရတဲ့နေအရင်နောက်ကြတယ် ဟေးလီယေ မမေကြည့်တားပကြီးပြိုင်ပွဲမှာပထမဆုရတယ် တကယ်အမေရန်ကုန်ယူတာပဲ တားဆရာတားတန်းယူတင်တယ်ပြီးမြို့တော်ပြိုင်ပွဲဝင်ပြိုင်တင်တယ်တဲ့ အမေချစ်တုံးလေးတားကြိုးစားသူတွေတားလူကျင်တာမှန်သမျှအမေထောက်ပတ်မယ်ဟုတ်ပြီလား ပင်မလားလို့မေကိုမေးပါအောင် မမေပြင်မလာရင် မပင်မပါဘူးရပါတယ်ကွယ်အမေချစ်တုံးလေးဘွားအတွက်လိမ်မာတဲ့ကောင်လေးဖြစ်ရမယ်နော် မစစ် ဟုတ် တ ပြီ ယ် လား ခဏဒီကိုလာပါအောင် အမေချစ်တုံးလေးအမေအလုပ်များနေလို့သွားရတော့မယ်ဒါပေမဲ့ဒီညသားကိုအမေဖုံးဆက်လို့ရတယ် ဟုတ်ကဲ့ ဟုတ်ပြီ အော်တတိပြန်လာပြီပေါ့ မင်္ဂလာပါ shopping mall ကပြန်လာလားအများကြီးဝယ်ခဲ့တာပေါ့ ဟုတ်တယ်ဒါတွေအားလုံးကကျွန်တော်သားအတွက်ပါ ဟေးဂျီယန်ရှင်မကြခင်အမေရိကသွားတော့မယ်ကြားတယ် အမှန်ပါပဲရက်အနှဲငယ်အတွင်းပေါ့ ဒါကိုစစ်ကြည့်ဖို့ငါတို့အချိန်ပေးဖို့လိုတယ်ဒါအတွက်ကဈေးနဲ့မလုံတော့ဘူး ရပါတယ်ဒါအသေးမွားပါပဲနေ့တိုင်းကျမအရန်လုံးများတယ်ငွေအတွက်သက်ရှင်ရပြီကျမနှလုံးသားမှာအမြဲတမ်းဟာနေတယ်လို့ခံစားရတယ်တကယ်ကိုဘဝရှိတာအကုန်ဒါပဲလားပြီးတော့ကျမတို့ယုံကြည်မှုရှိရင်ကျမတို့ဘဝတွေပိုကောင်းမှာပဲလို့ဆက်တွေးနေမိတယ် အကျွေးတွေကြေးတာနဲ့ဖះအောင်ငါတို့လိုက်စားလို့ရပါတယ် ဒါပေမဲ့ကျမတို့ဒီလိုဆက်ပြီးရပ်တည်နိုင်လား
ဖះကိုယုံကြည်မှုအကြောင်းကျမတို့တကယ်စဉ်းစားတဲ့နဲ့ဒါကျမတို့ဟာတာဖြစ်တယ်လို့ခံစားရတာကိုကူညီပေးနိုင်မှာပဲတရားရုပ်ကိုရှာပြီးအဖြေရှာရအောင် ကောင်းပြီလေမင်းဆက်လုပ်ပြီးရှာပေါ့ မင်္ဂလာပါ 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 ကျမတို့ကအနန္တတကုရှင်ဘုရားသခင်အသင်းတော်ပါတစ်ချက်ကြည့်ပေးပါ ဒီလိုလင်လား လင်းစီရှင်းလား တကယ်နေမဲဟို အဟုတ်ပဲ ရှင်တို့နှစ်ယောက်တယောက်နဲ့တယောက်သိကြရလား ကျမတို့အထက်တန်းကျအောင်အတူတက်ခဲ့ကြတာလေ ပြီးခဲ့တဲ့နှစ်နေငယ်ကတရုတ်နိုင်ငံမှာငါစားတော့ဆိုင်တစ်ဆိုင်ဖွင့်ခဲ့တယ်ငွေတချို့ရှာနိုင်မယ်လို့ငါထင်ခဲ့တယ်ဌာနတိုင်းကအစိုးရရာရှိတွေလုံးမဲ့တောင်းဆိုချက်တွေအားလုံးငါမသိခဲ့ဘူးသူတို့ငွေမရှင်းမဲစားကြတယ်ဘေးစင်းကထောင်တောင်းအထိကိုတက်သွားတယ်ငါဘာမှမလုပ်နိုင်ခဲ့ရုံမကအကျွေးတဲ့နစ်ခဲ့ရတယ် CCP အာဏာရနေရနဲ့တာမန်လူတွေမရှင်းတန်နိုင်ဘူး မှန်တယ် စားတော့ဆိုင်ကငါတို့အကျွေးတွေရမ်းများတယ်ငါတို့မှရွေးချယ်စရာမရှိခဲ့ဘူးဒါကြောင့်အလုပ်ရဖို့ကိုရီးယားကိုလာခဲ့ကြတာအခုငါတို့ဒီမှာရှိတော့ကိစ္စတွေကအများကြီးပိုဆင်ပြေတယ်ဒီတော့ပြောပါအောင်နင်ကိုရီးယားရောက်တာဘယ်လောက်ကြာပြီလဲ ငါဒီမှာရောက်နေတာ9နှစ်10နှစ်လောက်ရှိပြီစစ်မှန်တဲ့ဒီမိုကရေစီတွေကဘွားက CCP အုပ်စိုးမှုထက်အများကြီးပိုကောင်းတယ်အနည်းဆုံးတော့နေ့ကိုငွေညစ်ဖို့ဒါမှမဟုတ်အလကားစားဖို့စူးစမ်းမဲ့အရာရှိတွေမရှိဘူးပေါ့မကုံဆုံးနိုင်တဲ့တစိုးလက်ဆောင်တွေလည်းပေးစရာမလိုဘူးလေဒီမှာလုပ်ငန်းလုပ်ရတာပို့လွယ်တယ် ငါကိုရီးယားကိုလာတာမှန်သွားတယ်အထူးသဖြင့်နင်ဒီမှာရှိလို့ပေါ့ဒဇိန်တွေပြည့်နေတဲ့နိုင်ငံသားမှာမိတ်ဆွေတယောက်ကိုတွေ့ရတာအရန်ကောင်းတယ်လေဟေးနင်ဘယ်တော့မှဖះကိုစယုံကြည်ခဲ့တာလဲလို့မေးလို့ရမလား အော်လွန်ခဲ့တဲ့9နှစ်ကဖြစ်မယ် တရုတ်ပြည်မှာနေတော့ငါယုံကြည်ခြင်းခဲ့တယ်လေ ဟုတ်လား ဒါပေမဲ့ CCP ကဘာသာရေးယုံကြည်မှုအလုံးကိုလွန်လွန်ကဲကဲနှိပ်ကွပ်ပြီးခရီးရန်တွေကိုဖမ်းနေတာမြင်ရတော့ငါမယုံကြည်ရဲခဲ့ဘူးငါလုပ်ငန်းတစ်ခုကိုစပြီးငါခလီကောလိပ်သွားဖို့အတွက်ငွေလုံးလောက်စုမိရင်နောက်မှဖះကိုယုံကြည်လဲရမ်းနောက်ကြမှာမဟုတ်ပါဘူးလို့ငါတွေးခဲ့တယ်ဒါပေမဲ့အခုဒီကိုရီးယားမှာအလုံးလုံးနေတော့မှငါယုံကြည်လို့ရတယ်အဲ့ဒါကောင်းတာပဲမဟုတ်လား ဒါပေါ့ကောင်းတာပေါ့ဒီလောကထဲမှာလူတွေအသက်ရှင်နေချိန်မှာတမန်တရားကိုသဘောမပေါက်ရင်သူတို့ဘာပဲခံစားရပါစေစိတ်မချမ်းမြေ့စရာဖြစ်မှာပဲချမ်းသာကြွယ်ဝပြီးအာဏာရှိသူတွေကအနှိမ့်မဲ့မှုခံစားရတယ်ငါတို့အာဏာကင်းမဲ့ပြီးဓမြတိုက်ခံရပြီးဖိနှိပ်ခံရတဲ့အခါပို့ပြီးတော့စိတ်မချမ်းမသာဖြစ်ပြီးအနှိမ့်မဲ့တာခံစားရတယ်ဒါဟာယုံကြည်ခြင်းမရှိရဲ့ဘွားအရှင်ဒီဘွားကိုရှင်းသန်ရတဲ့အကြောင်းရင်းပဲအဲ့ဒါကစိတ်ရှုပ်ထွေးရင်းနဲ့တိတ်ဆုံးခြင်းအဖြစ်အဆုံးသက်တယ်ဝမ်းနည်းစရာပဲမဟုတ်လား နင်လုံးဝမှန်ပါတယ်လုပ်ငန်းထဲမှာရှိခဲ့တဲ့နှစ်တွေထဲမှာလှည့်ပြားမှုအများကြီးကိုငါသိခံခဲ့ရပြီးပြီတအူးဆန်မိုင်စနစ်ရဲ့ခါတိမှုကိုငါမြည်ဆန်းပြီးပြီတေးတာပိုကောင်းတယ်လို့ခံစားခဲ့ရတယ်ဒါပေမဲ့တေးချင်းမှာကျင်းတဲ့အားရမှုမရှိနိုင်ဘူးငါစဉ်းစားနေခဲ့တာစစ်မှန်တဲ့ပျော်ရွှင်မှုကဘာလဲဆိုတာစစ်မှန်တဲ့ပျော်ရွှင်မှုကိုခံစားရဖို့ငါဘယ်လိုအသက်ရှင်နိုင်မလဲငါဖြေရှာလို့မရခဲ့ဘူးတကယ်ချင်းနင်ကဖះကိုယုံကြည်တယ်ငါနဲ့ဆွေးနွေးပေးပါလားနင်ဖះကိုဘာကြောင့်ယုံတာလဲနင်ယုံကြည်ချက်ကနင်ကိုဘာကိုယူဆောင်ပေးတယ်လဲငါသိချင်တာအဲ့ဒါပဲ ယုံကြည်မှုကကောင်းတဲ့အရာတွေအများကြီးယူဆောင်ပေးတယ်ရိုးရိုးလေးပြောရရင်လူတွေကဘာလို့သူတို့အသက်ရှင်လဲဆိုတာသဘောပေါက်ရမယ်ရှုပ်ထွေးမှုတွေတည်းကဘဝတမိုးမဲ့ပါတယ်ဘာကြောင့်ဖះကိုငါတို့ယုံကြည်တင်လဲဘာလို့လဲဆိုတော့လူသားမျိုးတွေကိုဖះကဖန်ဆင်းခဲ့လို့ပဲငါတို့ရဲ့ဘဝတက်တန်းကံကြမ္မာနာမကျန်းဖြစ်ရှင်တဲ့တည်ခြင်းပျော်ရွှင်မှုအလုံးကဖះလက်ထဲမှာရှိတယ်လူတွေကဆောင်ရွက်ပြီးကောင်းကင်ဘဝစောင့်ကြည့်ရယ်လူကကြံရွယ်တယ်ဖះကနေရာချတယ်လို့လူတွေကမကြာခဏပြောကြတယ်ငါတို့ပြောတာလှုပ်တာငါတို့လမ်းကြောင်းတွေကဖះလူတော်နဲ့ကန့်ရင်ဖះရဲ့ကောင်းကျိုးတွေကိုငါတို့ရမယ်သူ့နောက်လာရင်ဖះရဲ့ကာကွယ်မှုကိုငါတို့ရတယ်ပြီးတော့ငါတို့ဘွားတွေအေဂျင့်ပြီးဝမ်းမြောက်စရာဖြစ်မယ်ဘာလို့ငါတို့လောကကြီးကအရန်မောက်မိုက်ပြီးစိုးညစ်ရတာလဲဘာလို့လူတွေကအရန်ဖောက်ပြန်ပျက်စီးရတာလဲရှင်းလင်းတဲ့အဖြေတွေကိုလူတွေမပေးနိုင်ကြဘူး
ဖះကလူသားမျိုးနွယ်ကိုကဲတင်ပြီးဒီကိစ္စကိုရှင်းရှင်းလေးရှင်းပြတယ်ဖះကိုယုံကြည်မှုမရှိဘဲနဲ့တမန်တရားကိုငါတို့သဘောမပေါက်နိုင်သလိုအသက်တာလမ်းကြောင်းကိုမရှောင်လန်းနိုင်ဘူးလေငါယုံကြည်ခဲ့တဲ့နှစ်တွေထဲမှာဖះနှုတ်ကပတ်တော်တွေအများကြီးဖတ်ပြီးပြီဘဝနဲ့ပတ်သက်တဲ့တမန်တရားကိုငါနားလည်ခဲ့တယ်လောကရဲ့မှောင်မိုက်မှုရဲ့အရင်းမြစ်ကိုငါလေးလာခဲ့ရတယ်ပြီးတော့စာတန်ကလူသားမျိုးနွယ်ကိုဖျက်ဆီးခဲ့လို့လူတွေစိုးရုပ်ကြတယ်ဆိုတာငါသဘောပေါက်လာခဲ့တယ်ဘလို့လူတွေကအာဏာဆွဲကင်ထားကြတယ်ဆိုတာဘာလို့လူတွေရဲ့ဘဝကအနှိမ့်မဲ့ပြီးစိတ်မချမ်းဖြစ်စရာဖြစ်ရလဲဆိုတာနဲ့အကြောင်းရင်းလူတွေဘယ်ရလာတယ်ဘယ်ကိုသွားနေကြလူတွေကိုဖန်ဆင်းရမှာဖះရဲ့အလိုတော်ဘလို့လူမျိုးတွေကိုဖះကကဲတင်ပြီးချိန်စေတယ်လူတွေရဲ့အဆုံးသက်တွေကိုဘယ်မှာတွေ့ရမလဲဆိုတာအပြင်အများကြီးပို့ပြီးသိလာခဲ့တယ်ဒီနည်းနည်းမှုတွေရဲ့တမန်တရားတွေကိုငါသဘောပေါက်ပြီးငါစိတ်နှလုံးကအများကြီးပို့အားတက်လာတယ်ငြိမ်သက်ရှင်းတဲ့ဝမ်းမြောက်မှုကိုရှာတွေ့ဖို့ဘလို့အသက်ရှင်ရမယ်ဆိုတာနဲ့ဖះရဲ့ကောင်းချီးရဖို့ဘလို့အသက်ရှင်ရမယ်ဆိုတာကိုငါသိတယ်ဒီမှောင်မိုက်တဲ့ငါတို့ရဲ့လောကကြီးထဲမှာခရစ်တော်ပဲတမန်တရားလမ်းခီးနဲ့အသက်ဖြစ်တယ်သခင်ယေရှုပေါ်ထွန်းခဲ့တော့ကနောင်နောက်ရကြလို့ကောင်းကင်နိုင်ငံတော်ဒီတီလူနီးပြီလို့ပြောခဲ့တယ်အခုသခင်ယေရှုပြန်ကြွလာပြီကောင်းကင်နိုင်ငံတော်ကမြေကြီးပေါ်မှာရောက်လာပြီငါတို့ဖះကိုယုံကြည်ပြီးသူ့နောက်လိုက်ရင်တမန်တရားကိုအသက်အနေနဲ့ရမယ်အဲ့နောက်လှပတဲ့ခီးပိုင်းနိုင်ဖြစ်တဲ့ကောင်းကင်နိုင်ငံတွေကိုငါတို့ဝင်နိုင်မယ်ဒါကအဲ့လိုကြီးမားတဲ့ကောင်းချီးမင်္ဂလာပဲမယုံကြည်တဲ့သူတွေကတော့အပြစ်ထဲမှာပဲအသက်ရှင်နိုင်ကြတယ်ပြီးတော့ကပ်ဘေးကြီးလာတဲ့အခါငရဲကိုသူတို့ဓာတ်ရိုက်ကြမှာပဲကောင်းကင်နိုင်ငံတော်ကအခုကြွလာပြီဒီတော့နင်ဘာကိုရွေးမလဲ ယုံကြည်ခြင်းကနင့်ကိုအယမ်းပဲရှင်းရှင်းလင်းလင်းမြင်စေတာငါမသိခဲ့ဘူးငါအနေနဲ့စုံပြီးဖះကိုယုံကြည်မှုအကြောင်းဆွေးနွေးနိုင်တာအယမ်းပျော်တယ်နင့်တွေးတွေကိုငါပို့ပြီးကြားချင်ပါတယ် ဟုတ်တာပေါ့ဒါမလွယ်မဲ့ငါသိပါတယ်ဒီလိုဆိုရင်ရောငါနင့်ကိုဖះရဲ့နှုတ်ကပတ်တော်ဖတ်ရှုခြင်းဗီဒီယိုနှစ်ခုအရင်ပြမယ်လေ အေးကောင်းပြီလေ ဖျားသခင်သည်ဤကဘာကြီးကိုဖန်ဆင်းခဲ့ပြီးအသက်ကိုသူအနှင်းပေးခဲ့သည်တက်ရှိတော်ဝါဖြစ်သောလူသားကိုထိုအထဲသို့ခေါ်ဆောင်ခဲ့သည်ထို့နောက်လူသားသည်ဆွေမျိုးများရှိလာပြီးတူတည်းမဟုတ်တော့ပြီလူသားသည်ဤယဝတ္ထုကဘာကြီးကိုစတင်တွေ့မြင်သည့်အချိန်မှစကားသူသည်ဖျားသခင်ဤစီမံမှုအတွင်းတွင်သာတည်နေရန်စီရင်ခြင်းခံခဲ့ရသည်ဖျားသခင်ထံမှဇီဝအသက်သည်တက်ရှိတူးချင်းစီတိုင်းကိုအရွယ်ရောက်သူအဖြစ်ကြီးထွားလာရန်တောက်လျှောက်ပံ့ပိုးပေးသည်ဤဖြစ်စဉ်အတွင်းတွင်လူသားသည်ဖျားသခင်၏စောင့်ရှောက်မှုအောက်၌ကြီးထွားနေသည်ဟုမြည်သူမျှမခံစားရကြပေယင်းအစားလူသားသည်သူမိဘ၏ချစ်ခင်ကျင်နာသည့်စောင့်ရှောက်မှုအောက်တွင်ကြီးထွားလာပြီးသူ၏ကြီးထွားမှုကိုသူ့အသက်၏ပင်ကိုယ်အသိစိတ်ကလမ်းပြပေးသည်ဟု၎င်းတို့ယုံကြည်ကြသည်အကြောင်းရင်းမှာလူသားသည်သူ့အားအသက်ကိုအနှင်းပေးခဲ့သောသူကိုမသိသောကြောင့်သို့မဟုတ်ထိုအသက်သည်မြည်သည့်ရက်မှလာသည်ကိုမသိသောကြောင့်ဖြစ်သည်အသက်၏ပင်ကိုအသိစိတ်ကအံ့ဘွယ်တို့အားမိခဲသို့ဖန်တီးပေးသည်ကိုတာ၍ပင်မသိသောကြောင့်လည်းဖြစ်သည်လူသားသည်စားစာမှာအသက်ဆက်ရန်အခြေခံဖြစ်ကြောင်းဇွဲရှိခြင်းသည်သူတည်ရှိနေခြင်း၏အရင်းအမြစ်ဖြစ်ကြောင်းနှင့်သူစိတ်ထဲရှိယုံကြည်မှုများသည်သူဆက်လက်ရှင်သန်နိုင်ရန်မိခိုနေရသည့်အရင်းအနှီးဖြစ်သည်ဟုသာသိရှိကြသည်ဖျားသခင်၏ကျေးဇူးတော်နှင့်ထောက်မမှုတို့ကိုလူသားသည်လုံးဝတတိမမူမိပေထို့ကြောင့်သူ့ဘောဖျားသခင်အနှင်းပေးထားသောအသက်ကိုသူဖြုံးတိဖြစ်သည်ဖျားသခင်ကနေရောညပါစောင့်ရှောက်သည်ဤလူသားတို့အထဲမှတဦးတစ်ယောက်မျှပင်မိမိအသိနှင့်မိမိဖျားသခင်ကိုမဝိပြုမကိုးကွယ်ကြပေဖျားသခင်သည်သူမျှော်လင့်ချက်မထားထားသောလူသားအပေါ်သူစီစဉ်ထားသည့်အတိုင်းဆက်လက်လှုပ်ဆောင်လျက်ရှိသည်သူထိုသို့ပြုလုပ်ရခြင်းမှာတနေ့တွင်လူသားသည်သူ၏အိမ်မက်မှအနိုးထားကဘဝ၏တန်ဖိုးနှင့်အတိတ်ပဲဖျားသခင်ကသူ့ကိုပေးထားသည့်အရာအလုံးအတွက်ပေးဆက်ခဲ့ရသည့်အဖို့ခါနှင့်လူသားနေဖြင့်သူ့ထံပြန်လှည့်လာစေရန်ဖျားသခင်သည်စိတ်ထက်သန်သောဂရုစိုက်မှုဖြင့်စောင့်ဆိုင်နေသည်ကိုရုတ်တရက်နားလည်စေရန်ဖြစ်သည်ကဘာကြီးတဲ့သို့တင်ငိုယိုကရောက်ရှိလာသည့်အချိန်မှစ၍တင်သည်တင်ဤတာဝန်ကိုစတင်ဖြည့်ဆည်းရပေတော်သည်ဖျားသခင်၏အစီအစဉ်နှင့်ဖျားသခင်ရည်စူးထားသည့်အတိုင်းတင်ဤကဏ္ဍကိုတင်ဆောင်ရွက်ရပါတော့သည်
တင်ဘဝ၏ခရီးစဉ်ကိုတင်စတင်ရတော့သည်တင်နောက်ကျောင်းနှင့်တင်ရှေ့ဆက်ခရီးတို့မြည်တို့ပင်ဖြစ်နေစေကမူမြည်သူတဦးတယောက်ကမျှကောင်းငင်ဘုံ၏စီစဉ်ညွှန်ကြားမှုများနှင့်စီစဉ်ခြင်းများကိုမရှောင်နိုင်တကယ်သို့မိမိကံတရားကိုထိန်းချုပ်နိုင်သူလည်းမရှိပေအကြောင်းမှာအရာခသိန်းကိုအုပ်စိုးတော်မူသောဖရာသခင်တပါးတည်းသာလျှင်ထိုသို့သောအရာများကိုလုပ်နိုင်သောကြောင့်ဖြစ်သည်လူသားစတင်ဖြစ်လာသည့်နေ့မှစကဖရာသခင်သည်စัจ java လာကိုစီမံခန့်ခွဲလျက်အရာအလုံးအတွက်ပြောင်းလဲမှုစီမင်းများနှင့်၎င်းတို့ရွေလျားသည့်လမ်းကြောင်းကိုလမ်းညွှန်ပြသပေးလျက်ဤကဲ့သို့အမှုပြုလာခဲ့သည်ခတ်သိမ်းသောယာများနိတူလူသားသည်ဖျားသခင်ထံမှချုံငိမ့်သာရမှုမူးရည်နှင့်နှင်းဆက်နှင်းပေါက်တို့၏အာဟာရပေးမှုကိုတိတ်တဆိတ်နှင့်အမှုမဲ့အမှတ်မဲ့အရာရှိနေသည်ခတ်သိမ်းသောယာများနိတူလူသားသည်ဖျားသခင်၏လက်တော်၏စီစဉ်ညွှန်ကြားမှုအောက်တွင်အမှုမဲ့အမှတ်မဲ့နေထိုင်လျက်ရှိသည်လူသား၏နှလုံးသားနှင့်စိတ်ဝိညာဉ်ကိုဖျားသခင်သည်လက်၌ကင်ဆောင်ထားပြီးလူသား၏ဘဝတစ်ခုလုံးကိုဖျားသခင်သည်သူ၏မျက်လုံးများဖြင့်ကြည့်ရှုလျက်ရှိသည်တင်သည်ဤအချက်ကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေတရှိဖြစ်ဖြစ်တတ်မဲ့ဖြစ်ဖြစ်အရာအလုံးသည်ဖျားသခင်၏အကြံစီများနှင့်အညီရွေလျားပြောင်းလဲကပြန်လဲစတင်ပြီးကွယ်ပြောက်သွားရမည်ဖြစ်သည်ဤဒီမှာအရာအလုံးကိုဖျားသခင်တာဝန်ယူသည့်နီလန်ဖြစ်သည်ဒီနှုတ်ကပတ်တော်တွေကတိတ်ကန်အောဖို့ကောင်းတာပဲဒီလိုຢာတွေကိုငါရင်ကလုံးဝမကြားဘူးအဲ့ဒါတွေကဘဝရဲ့နည်းနည်းမှုတွေအားလုံးကိုဖော်ပြတယ် ဟုတ်တယ်ဖះနှုတ်ကပတ်တော်ငါတို့ကြားတဲ့အခါ तू ငါတို့တက်တက်ပြောနေသလိုမျိုးဖះရဲ့တည်ရှိခြင်းကိုခံစားရတယ်ကောင်းကင်နေမြေကြီးအပြင်လူသားမျိုးနွယ်ကိုဖះကဖန်ဆင်းခဲ့ရလေတို့ရဲ့ကံကြမ္မာတွေတို့ရဲ့စုကျေးဇူးတွေနဲ့စွမ်းရည်တွေငါတို့မှရှိသမျှတိုင်းကဖះစီမံထားတာပါပြည့်ညတ်တော်ခင်မှာဖះသခင်ကငါ့ကိုမုံသောသူတို့၏အမျိုးအစဉ်အဆက်တတိယအဆက်စတုထအဆက်တိုင်အောင်အဘတို့၏အပြစ်ကိုသားတို့၌ဆက်ပေးစီရင်တော်ဖះငါ့ကိုရှိ၍ငါပြည့်ညတ်တို့ကိုကျင့်တော်သူတို့၏အမျိုးအစဉ်အဆက်အထောင်အသောင်းတိုင်အောင်ဂရုဏာကိုပြတော်ဖះဖြစ်၏လူတွေရဲ့စင်ရရှမ်းသာမှုဂုဏ်နှိမ့်ချမှုအသက်နဲ့တေခြင်းအလုံးဖះကြိုတင်ပြဋ္ဌာန်းထားတာပဲကိုပြုသည့်ကံကိုထံပြန်လာသည်ဆိုတဲ့ဆိုရိုးစကားရှိတယ်ဒါကဖះဟာလူသားမျိုးတွေအလုံးရဲ့ကံကြမ္မာတွေကိုစုံမိုးထားတယ်ဆိုတာတက်တည်ပြတာပဲကောင်းကင်ဘုံကကံကြမ္မာကိုဆုံးဖြတ်ပေးတယ်လို့ပြောကြတယ်ကြည်ရတာမှန်ပုံပဲ ဟုတ်တယ် ဒါဆိုဘာလို့အဲ့ဒီဆိုးရုံမှုနဲ့မှောင်မိုက်မှုကလောကထဲမှာရှိရတာလဲအကြောင်းရင်းကဘာလဲ သခင်ယေရှုပေါ်ထွန်းခဲ့တော့ကသူကျင်ညာခဲ့တယ်ဤလူမျိုးသည်စိုးညစ်တော်အမျိုးဖြစ်၏ကျမ်းစာကပြောထားတယ်လောကီတာအပေါင်းတို့သည်မာန၏လမ်း၌ရှိကြသည်တဲ့ငါတို့ကမ္ဘာလောကထဲမှာစီစီပီထက်ပိုပြီးစိုးရုပ်တာမရှိဘူးဘာသာရေးယုံကြည်မှုသူတို့ဖိနေပြီးဖះကိုယုံကြည်သူတွေကိုနှိမ့်ဆက်ကြတယ် CCP အုပ်ချုပ်တဲ့မြေကကမ္ဘာအမှောင်မိုက်ဆုံးတဲ့အစိုးရဆုံးနေရပဲသူတို့ရဲ့အရာရှိတွေကညစ်ပတ်ပြီးအကျင့်ပြတ်တယ်အနေချင်းမဲ့ကောင်းတယ်ဆိုတာနင်မြင်ပြီးလေဒါကတရုတ်လူမျိုးတွေရဲ့ဒုက္ခအရင်းမြစ်ပဲ CCP ကလူတွေကိုဘလို့သုံးသင့်နေဆိုတာကိုယ်တိုင်ကိုယ်ချအတွေ့အကြုံနဲ့မှရှိနေတာပဲတရုတ်လူမျိုးတွေကိုလှည့်ဖျားပြီးပျက်စီးစေဖို့နေတိုင်းစင်ကဲပြောင်းလဲမှုနဲ့ဖျားမဲ့ဝါဒကိုအားပေးတယ်ငယ်လေးတွေကဖះမဲ့ပညာရေးထဲမှာငါတို့မြုပ်နေစီးပူရတယ်ငါတို့ရဲ့စိတ်တွေထဲမှာဖះမဲ့ဝါဒမျိုးစေ့ကိုနက်နက်ရှိုင်ရှိုင်စိုက်ပျိုးရင်းနဲ့ပေါ့ငါတို့ဒီလောကထဲမှာရှင်သန်တာနဲ့အမျှဘလို့ပဲအနှိမ့်မဲ့တာကိုခံစားရပါစေအကြောင်းရင်းကိုလုံးဝမသိကြဘူးလူတွေဖះစီကထွက်ခွာပြီးဒီဆိုးရုပ်ပြီးမှောင်မိုက်တဲ့လောကထဲမှာအသက်ရှင်တဲ့အခါစာတန်ရဲ့လှည့်ပြားတာပဲခံရနိုင်တယ်နင်းရှည်အနေပြုတာပဲခံရနိုင်တယ်မိဘတွေစီကထွက်ပြေးတဲ့ကလေးတွေလိုပဲသူတို့မှအထောက်ပံ့မရှိဘူးဂရုစိုက်မှုဒါမှမဟုတ်ကာကွယ်မှုမရှိဘူးပြီးတော့လူမှုဖွဲ့စည်းထဲမှာသူတို့ကဖျားအောင်ခံရတာကစားခံရတာနိုင်ကျင့်တာပဲခံရနိုင်တယ်ဘယ်လိုလုပ်ပြီးစိတ်မချမ်းမြေပဲနေနိုင်မလဲဒါတကယ်ကိုတော်တော်အကျိုးကြောင့်သိတာပဲလူလင်းဖျားနှုတ်ကပတ်တော်ရဲ့ဒီကျမ်းပိုက်ကိုဖတ်ပါအောင်ကောင်းပြီလေလူတယောက်သည်ဖျားသခင်မရှိသည့်အခါသူ့ကိုမမြင်နိုင်သည့်အခါဖျားသခင်ရဲ့အချုပ်ချာအာဏာကိုရှင်းရှင်းလင်းလင်းမသိသည့်အခါနေတိုင်းကအတိတ်ပဲမရှိတ
တန်မိုးမရှိစိတ်မချမ်းမြေ့စရာဖြစ်သည်လူသည်မြည်သည့်နေရာ၌ရှိပါစေမြည်သည့်အလုပ်ကိုလုပ်ပါစေ၎င်း၏အသက်ရှင်မှုနည်းလမ်းနှင့်၎င်း၏ပန်းနိုင်နောက်လိုက်ခြင်းက၎င်းကအဆုံးမရှိသည့်ကြေကွဲခြင်းနှင့်တက်တာခြင်းမရှိသည့်ဒုက္ခခံစားမှုတို့ကိုသာယူဆောင်လာပေးသည်ယင်းမှာမိမိ၏အတိတ်ကိုပြန်လည်ကြည့်ဖို့ခံနိုင်ရည်မရှိသည့်အရာမျိုးဖြစ်သည်ဖန်ဆင်းရှင်၏အချုပ်ချာအာဏာကိုလက်ခံသည့်အခါမှသာသူ၏စီစဉ်ညွှန်ကြားမှုများနှင့်အစီအစဉ်များကိုကျိုးနွံနာခံပြီးစစ်မှန်သောလူဘဝကိုရှာဖွေသည့်အခါမှသာဘဝ၏အနှစ်မဲ့ခြင်းဟုသမျှကိုခါချပြီးကြေကွဲခြင်းနှင့်ဒုက္ခခံစားမှုအလုံးမှတဖြည်းဖြည်းလွတ်ကင်းမည်ဖြစ်သည် နောက်ဆုံးတော့ကာလမှာဖះလူသားမျိုးနွယ်ကိုတန်းစင်ပြီးကဲတင်ဖို့သူတို့နားလည်ဖို့တမန်တရားကိုထုတ်ဖော်ပြဖို့နဲ့စာရန်ရဲ့ဖောက်ပြန်ပျက်စီးခြင်းကိုလွတ်မြောက်ဖို့နှုတ်ကပတ်တော်တွေအများကြီးဖော်ပြပြီးပြီဒါလူသားမျိုးနွယ်တွေဖះရဲ့ချစ်ချင်းမြတ်တာပဲငါယုံကြည်ခဲ့တဲ့နှစ်တွေမှာဖះနှုတ်ကပတ်တော်ကိုပို့ဖက်လေငါစိတ်နှလုံးအတက်တာခံစားရလေပဲကိစ္စတွေကိုငါရှင်းရှင်းလင်းလင်းမြင်လာနိုင်တယ်မိသားစုအပါအဝင်ဘဝအလုပ်အိမ်နောက်ရေးနဲ့အများကြီးပေါ့ချမ်းသာကြွယ်ဝမှုနဲ့အဆင့်တန်းတွေကငါ့ကိုမစွဲဆောင်တော့ဘူးသူတို့ရဲ့ကြေးကျွန်ဘဝကနေငါမခံစားရတော့အခုငါနေပြီးလွတ်လပ်မှုခံစားရတယ်ဘဝအရင်စိတ်မောစရာမဖြစ်တော့ငါစဉ်းစားတာတမန်တရားကိုနားလဲတာကောင်းတယ်ဆိုတာပဲတမန်တရားအတက်မိုးရှိရယ်ဘဝရဲ့အမြင့်မားဆုံးနေတိလိုပဲငါထင်တယ်တမန်တရားအဖြစ်ငါတို့သက်ရှင်တဲ့အခါစာတန်ရဲ့ဖောက်ပြန်ပျက်စီးခြင်းကိုလွတ်မြောက်နိုင်တယ်တမန်တရားကိုငါတို့သဘောပေါက်တဲ့အခါဘလို့သက်ရှင်ရမယ်ဖះကိုဘလို့နာခံပြီးကိုးကွယ်ရမယ်ဆိုတာနားလေတယ်အဲ့နောက်ဖះရဲ့ကောင်းကြီးတွေကိုငါတို့ရနိုင်ပြီးစစ်မှန်တဲ့ငြိမ်းသက်ခြင်းကိုခံစားရတယ်ဒါဟာစစ်မှန်တဲ့ပျော်ရွှင်မှုကဘာလို့ဆိုလို့တလဲဆိုတာပဲနင်ပြောတာတွေအားလုံးကြတော့လူတွေတမန်တရားကိုနားလည်ဖို့အရေးကြီးတယ်လို့ငါထင်တယ်တမန်တရားကိုနားမလည်တဲ့ငါတို့အတွက်ရည်မှန်းချက်တစ်ခုရှိတယ်ဂုံသတင်းနဲ့အဆင့်တန်းကိုငါတို့ရှာဖွေကြတယ်အဲ့ဒီကနေငါတို့ဒုက္ခဝေဒနာခံစားရတာတောင်ရှာဖွေတာမရက်ဘူးလောကကြီးကဘာလို့အရန်ဆိုးရုပ်ပြီးမှောင်မိုက်ရလဲဆိုတာငါတို့နားမလည်ကြဘူးလူတွေဖះကိုမယုံကြည်ဖို့ဆိုတာတကယ်မိုက်မဲတာပဲယုံကြည်သူတွေကဖះနှုတ်ကပတ်တော်ကိုမကြာခဏဖတ်ပြီးတမန်တရားတချို့ကိုနားလည်ပုံရကြတာပဲလောကကြီးကိုနင်ကအရန်ရှင်းရှင်းလင်းလင်းမြင်တယ်ပြီးတော့ကွေးကောက်တဲ့လမ်းတွေကိုနင်ရှောင်တယ်အဲ့ဒါအပြင်ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းကိုနင်တို့ခံစားရပြီးကောင်းမွန်တဲ့ခီးပန်းနိုင်နင်တို့မှရှိတယ်ငါတို့ရဲ့ဘဝတစ်ခုလုံးရုန်းကန်ခဲ့ရတယ်ပြီးတော့တေခြင်းမှာငရဲကိုသွားကြသေးတယ်ဖះကိုယုံကြည်တာပိုကောင်းပါတယ်ငါဖះနှုတ်ကပတ်တော်ကိုပို့ဖက်ပြီးတမန်တရားကိုပိုနားလဲခြင်းတယ်ကောင်းပြီလေဒါဆိုရင်ငါနင်းဖုန်းလေးကိုအနန္တတကုရှင်ဖះသခင်အသင်းတော်ရဲ့ application ထည့်ပေးလိုက်မယ်လေအနန္တတကုရှင်သည်အလွန်မင်းဒုက္ခဆင်းရဲကိုခံမှုသောဤလူများပေါ်တနာကရုဏာရှိ၏တစ်ချိန်တည်းတွင်သူသည်လူသားတို့ထံမှအဖြစ်တစ်ခုကိုစောင့်ဆိုင်နေခဲ့ရသည်မှာအလွန်ကြာလာပြီဖြစ်သောကြောင့်အတိညာကင်းမဲ့သောဤလူများကိုလည်းစိတ်ပြတ်၏တင်သည်ရေငတ်ခြင်းနှင့်စာလောင်ခြင်းကိုမခံရတော့မည်အကြောင်းသူသည်ရှာဖွေရန်တင်ဤစိတ်နှလုံးနှင့်ဝိညာဉ်ကိုရှာဖွေရန်တင့်ထံရေနှင့်အစာကိုယူဆောင်လာရန်နှင့်တင့်ကိုနှိုးရန်ဆန္ဒရှိတော်မူ၏တင်ပင်ပန်းနွမ်းနယ်သောအခါနှင့်ဤလောကကြီး၏စိတ်တက်ကြွယ်ပျက်စီးခြောက်ကပ်ခြင်းတစုံတရာကိုစတင်ခံစားရသောအခါလမ်းပြောက်ခြင်းမရှိစေနှင့်မငိုကြွေးလေနှင့်စောင့်ကြည့်တော်မူသောသူအနန္တတကုရှင်ဖျားသခင်သည်တင်ဤရောက်လာခြင်းကိုအချိန်မရွေးလက်ခံပွေ့ဖက်လိမ့်မည်ဟေးဒီနှုတ်ကပတ်တော်တွေကတကယ်နားထောင်လို့ကောင်းတာပဲအမှန်ပဲအဲ့ဒါတွေကိုဖတ်တာနဲ့ညကျမနှလုံးသားကိုအယမ်းနှွေးထွေးစေတယ်ရှင်ချိန်ရတဲ့အခါဖျားနှုတ်ကပတ်တော်ကိုဖတ်တင်တယ်အတူယုံကြည်ရအောင်ဟမ်ဖျားကိုယုံကြည်ရလားဖျားကိုယုံကြည်တာကောင်းပါတယ်အဲ့ဒါကောင်းတယ်လို့မှန်တဲ့လမ်းကြောင်းပေါ်မှာရှိတာပဲ
ဒါမဲ့ငါတို့ကမိုးလင်းမိုးချုပ်နေနေညအလုပ်များနေရလေငါတို့မှဖះကိုယုံကြည်ဖို့အချိန်မှမရှိတာ အရင်ကကျမတို့ငွေရှာဖို့ပဲအာယုံစိုက်ခဲ့ကြတယ်ဒီတော့ကျမတို့ဘဝတွေကအရန်ဒိဗ္ဗေမဲ့တယ်လို့ထင်ရတယ်အခုကျမနှုတ်ကပတ်တော်ကိုဖတ်တော့ဘဝနဲ့ပတ်သက်ပြီးတစ်ခုခုကိုသဘောပေါက်တယ်လို့ခံစားရတယ်ပြီးတော့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကျမနှလုံးသားတွေပြည့်စုံလာတာခံစားရတယ်ဖះကိုယုံကြည်တာကောင်းပါတယ်ရှင် ဒါဆိုလဲမင်းဆက်ပြီးယုံကြည်လိုက်ပါအရင်နေရာတရုတ်ပြည်မှာဆိုမင်းနှိမ့်ဆက်ခံရမှာထောင်ထဲတောင်မှအထက်ခံရနိုင်တယ်ဒါမဲ့ကိုရီးယားစစ်မှန်တဲ့ဒီမိုကရေစီနိုင်ငံပဲဒီတော့အဖမ်းခံရမယ်အနေမရှိဘူးဆက်တာရောကောင်းတယ် ကျမတို့ဝယ်ခဲ့တာကိုနေ့လေသာစားချိန်မှာအမေနဲ့လီအတွက်စားရိုက်စီယူသွားအောင် ဟေးမင်းတို့နှစ်ယောက် ဟေးစောစောရောက်နေတာပဲမစ္စတာကို မစ္စတာကို ဟဲ့ လူလေးရောက်လာပြီပေါ့ ဟဲ့ရှင်လဲစောသားပဲ ရှင်တို့အားလုံးသတင်းကြားပေးပြီလား ဘာသတင်းလဲ ကျမကြားတာတော့တထေးနဲ့သူ့မိသားစုအမေရိကကိုပြောင်းတော့မယ်တဲ့ စားတော့ဆိုင်ကဆက်ပြီးဖွင့်မှာလား ကျမမသိဘူးဘာဖြစ်ကျမတို့နောက်ကျနေပြီအလုပ်လုပ်ရအောင် ဟေးလူလင်း ဟာလေ စားတော့ဆိုင်လေသူတို့အဲ့ဒါကိုရောင်းနေတယ်ငါတို့ဝယ်နိုင်ဖို့ရောင်စီကငါတို့နဲ့လက်တွဲချင်နေတယ်ဒါအခွင့်အရေးပဲ လူတိုင်းအယောင်းဝယ်ကြောင်တီးတို့ပြောနေတာကျမကြားပါတယ်ဒါပေမဲ့အခုဖះကိုကျမတကယ်ယုံကြည်နေပြီဘဝမှာမှန်တဲ့လမ်းကြောင်းကိုရှာဖွေဖို့ခက်တယ်အခုအရန်လုံခြုံပြီးစိတ်အေးချမ်းတာခံစားရတယ်အဲ့ဒီပူပန်မှုဒါမှမဟုတ်ဒုက္ခဝေဒနာကိုကျမလုံးဝပြန်မလို့ချင်တော့ပါဘူး ကောင်းပြီပူပန်တာကိုငါတာဝန်ယူရဲဆိုရင်ရောအဲ့ဒါမင်းရဲ့ဖះကိုယုံကြည်တာထိခိုက်မှာမဟုတ်ဘူးဒါအပြင်ငွေရှာဖို့ဆိုတာငါတို့နိုင်ငံခြားကိုလာရတဲ့အကြောင်းရင်းပဲမဟုတ်ဘူးလားဟေးငါအားလုံးတို့ချက်ပြီးပြီလာတိုင်းမှာစားတော့ဆိုင်ကရွမ်တသိန်းကျော်လောက်ဝင်တယ်အဲ့ဒါအခွင့်အရေးပဲနောက်ထပ်ရမလားဆိုတာဘယ်သူသိမှာလဲ ဟေးဟိုင် မင်းတို့ဆုံးဖြတ်ချက်ချပြီလားကိုရီးယားကိုအလုပ်လုပ်ဖို့လာတဲ့လူတွေဒီလိုအခွင့်အရေးကိုရတာအများကြီးမရှိဘူးငွေအတွက်မပူနဲ့ငါအလုံးလိုက်ဖဲလိုက်ချပေးမယ်မင်းတို့တက်နိုင်တဲ့လောက်သာရင်းနှီးကြငါဘူဆန်မှာအလုပ်များနေတယ်စားတော့ဆိုင်ကိုငါတို့ဝယ်တာနဲ့စီမံရမှာမင်းတို့ပဲစားတော့ဆိုင်နဲ့ဆိုနှင်းနေကြတယ်မင်းတို့ကားတို့အိမ်တို့လိုချင်တာမှန်သမျှရမယ်မင်းတို့အမေနဲ့လီယိုလည်းဒီကိုခေါ်နိုင်မယ်ဒီတော့ငါ့ကိုအတိပေးကြလောက်စူးစမ်းပြီးစီးအောင်လုပ်ရအောင်ဒီနေ့ငါတို့ရဲ့အားထုတ်မှုကပိုကောင်းတဲ့မနှက်ဖြန်ကိုတိဆောက်ဖို့ပဲ မှန်တယ် ဟုတ်တယ် ငါလူတွေကိုအမြဲတမ်းပြောတယ် လူတွေကယူပါယုံလို့တယ်မင်းတို့ရှိမှရှိတာကိုပဲကြည့်လို့မရဘူး မင်းတို့သိပြီပဲ အခုချိန်ကစပြီးကျမတို့ရဲ့နောက်ထပ်စီမံကိန်းကမီနူးအသစ်ဆက်ဆက်စသုံးဖို့ပါပဲ ဒီလိုလား အောက်ချလိုက်အောင် ဒီလိုမျိုးလား ဟေးဒီဘက်ကိုမြင်အောင် ဒီလိုလား ငါလှုပ်လိုက်မယ် ဟမ် နားလိုက်ပါဦးဟေးအဲ့မှာနည်းနည်းလေးမြင် ဟုတ်ကဲ့ ဒီဆိုင်ကိုငါမိတ်ဆွေကအခုပဲဖွင့်လိုက်တယ် ကျိုးဆိုပါရရှင် ဒီလမ်းအတိုင်းကြွားပါ မင်္ဂ ဗျာ လာပါအားလုံးကိုကျိုးဆိုပါရရှင် စိတ်လား
လောက်ကြလဲရှင်းပြီလား ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင် ကျေးဇူးပါ ကောင်းသောနေ့လေးဖြစ်ပါစေနော်အားလုံးကြိုးစားပါရှင် Table 5အတွက်ရပါပြီ မထားတာတွေကုန်ရပါပြီ ဂျေးလေးနည်းနည်းပေးပါအောင် ကောင်းပါပြီ ဒီမှာပါစားကြပါရှင်ရပါတယ်ရှင် ဆိုတာနဲ့ဝိုင်ယူလာပေးပါဦး ကောင်းသောနေ့လေးဖြစ်ပါစေရှင် စနေပြပြီလားတေးပဲ7စိတ်မရှိတော့ဘူးနော် Mr. Din တစိမ့်လားဒီနှင်းချက်ပစ္စည်းတွေကုန်းနေရပစ္စည်းပို့သူအမခေါ်မှဖြစ်မယ် ရန်ကောင်းတာပဲ မင်္ဂလာပါကြိုးစားပါတယ်ဟေးယူဒီကိုလာပါအောင် ဟုတ်ကဲ့မစ္စတင် ငါမှ2နာရီချိန်ထားတာရှိတယ်နောက်ကျနေပြီနေစင်းသွင်းတာကြည့်ပေးလို့ရမယ် ကောင်းပါပြီ အဲ့ဆိုသွားပြီနော် နောက်ဆုံးတော့ရောက်လာပြီပေါ့ နောက်ကျသွားလို့တောင်းမှန်ပါတယ်အရန်တောင်းမှန်ပါတယ် ရပါတယ်အလုံးများနေရလား ဟုတ်တယ်လှုပ်เสียအရန်များနေတာ ကော်ဖီရပါပြီ ကျေးဇူးပါ န ပဲ င်ကျမရေကူးဆိုင်အောင် ဘာမှမဖြစ်ပါဘူးတောင်းမှန်ပါတယ်ငါဒါကိုကြိုင်မှဖြစ်မယ် ရပါတယ်ပြောပါ ဟယ်လိုမစ္စတာကင်လားဟုတ်ကဲ့အခုချက်ချင်းလားပြီးလား တောင်းမှန်ပါတယ်ဟိုစားတော့ဆိုင်လေအရေးပေါ်ဖြစ်နေရယ်ငါတို့နောက်မှတွေ့ရအောင်လေ အေးလေနောက်တစ်ခါပေါ့ ဒါဆိုနှုတ်ဆက်ပါတယ်နော် ဖြည်းဖြည်းလို့ဂယူးဆိုင်အောင် ဒါပေါ့နောက်မှတွေ့မယ် ဒါသူတို့ရဲ့အထူးရင်းမယ်ကြည့်ရတာရတာရှိမဲ့ပုံပဲ အိုးစားလို့ကောင်းပါပြီ ဒါဆိုမစ္စတာလီကျွန်တော်လုပ်ငန်းကိုခင်ဗျားလက်ထဲအပ်လိုက်မယ်ဗျာ ဟုတ်ပြီ တော့မစ္စ ဟင်းလာပါပြီဗျာ တိတ်ကောင်းတဲ့ အား ချက် လုံး ပြုတ် စား နေ ကောင်း တယ် ပဲ စားလို့ရပြီ မဆောင်နိုင် စားကြ တော့ ပါ အရင်ဆုံးကျမစကားနည်းနည်းပြောပြစီကျမတို့စားတော့ဆိုင်ရဲ့ကြီးမားတဲ့အောင်မြင်မှုကရှင်တို့ရဲ့အလုပ်ကြိုးစားအားထုတ်မှုမပါဘဲနဲ့ဖြစ်နိုင်မှာမဟုတ်ပါဘူး ဟုတ်တယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ အားလုံးအတွက်ကျေးဇူးတင်ပါတယ် မစ္စတင် ရော့ယူ ကျေးဇူးတင်ပါတယ်နောက်မှကျွန်မပို့ပြီးတော့အလုပ်ကြိုးစားပါမယ် ကျေးဇူးတင်ပါတယ် ရော့ဆန် ကျေးဇူးတင်ပါတယ်မစ္စတင် ကျွန်တော်တို့အချိန်ကြာကြီးအတူတူအလုပ်လုပ်ခဲ့ကြတယ်ကိုယ့်အကိုခက်စားကြနော် မစ္စတာဂူ ကျေးဇူးအများကြီးတင်ပါတယ် ကျွန်တော်ကကျေးဇူးတင်ရမှာပါ မစ္စတင်ထိုင်ပါဘိုးလုံးဒီနေ့စားပွဲကြုံရတာပဲ ကိုဘာသာကိုစားကြ မစ္စတင်ရှင်းကိုဆူတောင်းမင်္ဂလာပြုပါတယ် ကျေးဇူးပါပဲ ရတာရှိလိုက်တာနော် ကဲအားလုံးမဆက်စားကြပါကိုကြိုက်တာကိုယူစားကြနော် ကျွန်တော်ဒီနေ့အရန်ပျော်တယ်ဗျာ ဘာဖြစ်တာလဲ ကျမကိုမရွေးနဲ့ကျမခကျမခ သူ့ကိုစေးုံခေါ်သွားလိုက်လူနာတင်ကားလို လူ တယ် နာတင်ကားကိုခေါ်လိုက် အခုတော့ခေါ်လိုက် ရှင့်မိန်းမရဲ့ကြောရိုးတဲ့ကခါအုပ်ပိုင်းအယိုးနုလွှာပြင်းပြင်းထန်ထန်ကြွကြပြီးအာယုံကြောကိုဖိမိနေတယ်ဒါကသူ့ခြေထောက်တွေကိုထုံစေပြီးခုချက်ချင်းလမ်းလျှောက်ဖို့ဆိုတာသူ့အတွက်မဖြစ်နိုင်ဘူးပြောအောင်မှဝမ်းနေပါတယ်ဒီအခြေအနေကိုမကူတာရင်ရှင့်မိန်းမမှာ
ရေရှည်တွတ်ချပါရယောဂခံစားရမယ့်အန္တရာယ်ရှိတယ်ဖြစ်နိုင်သမျှမြန်မြန်ခွဲစိတ်ဖို့အကြံပေးပါတယ် ဒေါက်တာခွဲစိတ်မှုကအန်နေတစ်ခုခုရှိသလားတခြားကျွန်တော်တို့လုပ်နိုင်တာဘာမှမရှိဘူးလားဗျာ လုံးလုံးစေသူ့ရဲ့ကြောရိုးကိုဆွဲဆန်းတဲ့ကုသနည်းကိုသုံးလို့ရတယ်ဒါပေမဲ့သူ့အခြေအနေတိုးတက်မှုမရှိရင် ရော့မင်းစားဖို့လိုတယ်ဟာအများကြီးမစင်စားနဲ့မင်းကနေမကောင်းကုသမှုလိုတယ်ဒါပါပဲငါအရင်ငယ်ရွယ်သေးတာလေဖြတ်ပြီးအိပ်ရတယ်လဲနေရပြီလားဖះသခင်ကျမအပေါ်ဂယုဏထားတော်မူပါ လူအားလုံးက၎င်းတို့၏ကံကြမ္မာနှင့်ပတ်သက်ပြီးညှင်းညူကြသည်သို့တော်လည်းစမ်းစစ်ပြီးသိနာလေဖို့အရေးပါဆုံးသောကိစ္စ၏အများကို၎င်းတို့မတိကျိုးကျွန်ပြုထားကြစေဖြစ်၏လူသားကအဘယ်ကြောင့်အသက်ရှင်သည်မြည်တို့အသက်ရှင်တဲ့သည်ဘဝ၏တန်ဖိုးနှင့်အဓိပ္ပာယ်ကအဘယ်အရာဖြစ်သည်စသည်တို့ဖြစ်သည်၎င်းတို့နှင့်မြည်များကြပါစေ၎င်းတို့၏ပြုံမြေခြင်းကုံဆုံးသွားသည့်အထိ၎င်းတို့သည်သပင်ဖြူပြီးအသားရည်တွန်းလိပ်လာသည့်အထိကြော်စောမှုနှင့်ဥစ္စာပစ္စည်းကိုရှာဖွေရင်ပြေးလွှားခြင်းဖြင့်သာ၎င်းတို့ဘဝတစ်ခုလုံးကိုကုံဆုံးကြလေသည်ကြော်စောမှုနှင့်ဥစ္စာပစ္စည်းတို့ကဇေယျထောင်းခြင်းဘက်သို့မိမိတို့ရွေလျှောခြင်းကိုမရက်တတ်နိုင်ကြောင်းငွေကနှလုံးသား၏လစ်ဟာနေခြင်းကိုမဖြည့်ဆည်းပေးနိုင်ကြောင်းမြည်သူများမွေးဖွားခြင်းအိုခြင်းနာခြင်းနှင့်တည်ခြင်းတို့၏နိယာမများမှမကင်းလွတ်နိုင်ကြောင်းကံကြမ္မာကအစဉ်သင့်ထားရှိသောအရာမှမြည်သူများမလွတ်မြောက်နိုင်ကြောင်းကို၎င်းတို့နားလေသည့်အထိဤနည်းဖြင့်အသက်ရှင်ကြလေသည်၎င်းတို့သည်ဘဝ၏နောက်ဆုံးအဆင့်ကိုရင်ဆိုင်ဖို့ဖိအားပေးခံရသည့်အခါမှသာလူတစ်ယောက်ကအလွန်ကြီးမားသောချမ်းသာကြွယ်ဝမှုနှင့်ကြီးကျယ်သောဥစ္စာပစ္စည်းများပိုင်ဆိုင်နေသည့်တိုင်အခွင့်ထူးခံဖြစ်ပြီးအဆင့်အတန်းမြင့်မားနေသည့်တိုင်တည်ခြင်းကိုမလွတ်မြောက်နိုင်တဲ့ကဲ့သို့လူတိုင်းမိမိမူလအနေအထားဖြစ်သောဘယ်အရာမျှမပိုင်သည့်တကိုယ်တည်းသောဝိညာဉ်တစ်ခုသို့ပြန်သွားရလိမ့်မည်ဟုသည်ကိုသူတို့အမှန်တကယ်နားလည်ကြလေသည်လူတို့သည်ငွေနှင့်ကြော်စုံမှုနောက်လိုက်ရင်မိမိတို့၏ဘဝကိုကုံဆုံးကြသည်၎င်းတို့သည်ထိုအရာများက၎င်းတို့၏တခုတည်းသောထောက်ပံ့နီလန်းဟုတွေးထင်ရင်ထိုအရာများကိုရှိခြင်းအပြင်၎င်းတို့အသက်ဆက်ရှင်နိုင်သည့်အလားတည်ခြင်းမှလွတ်ကင်းစေနိုင်မည်အလားဤကောက်ရိုးမြင်များကိုဖမ်းဆုပ်ထားကြလေသည်သို့သောသူတို့သည်တရားတော်မူအချိန်မှသာဤအရာများသည်သူတို့ထံမှမြည်မြဝေးကွာသည်တည်ခြင်းနှင့်ရင်ဆိုင်ရာ၌၎င်းတို့မြည်မြအားနေသည်၎င်းတို့မြည်မြလွယ်လွယ်ကျိုးပဲ့ကြီးမွားသည်ဘယ်ကိုမှသွားเสียမရှိပဲ၎င်းတို့မြည်မြအထီးကျန်ပြီးအကူညီမဲ့နေသည်ကိုနားလေသဘောပေါက်ကြသည်ဘဝသည်ငွေသောမဟုတ်ကြော်စောမှုတို့ဖြင့်ဝယ်၍မရနိုင်ကြောင်းလူတစ်ယောက်သည်မြည်မြချမ်းသာကြွယ်ဝပါစေ၎င်းတို့၏အဆင့်အတန်းကမြည်မြမြင့်မားပါစေလူအလုံးသည်တည်ခြင်းနှင့်ရင်ဆိုင်ရာ၌ညီတူညီမျှတနာစရာကောင်းပြီးအရေးမပါကြောင်းတို့ကိုသူတို့နားလေသဘောပေါက်ကြသည်ငွေကအသက်ကိုမဝယ်ယူနိုင်ကြောင်းကြော်စောမှုကတည်ခြင်းကိုမချေဖျက်နိုင်ကြောင်းငွေသို့မဟုတ်ကြော်စောမှုကလူတစ်ယောက်၏ဘဝကို1မိနစ်1စက္ကန့်မျှဆွဲဆန့်မပေးနိုင်ကြောင်းကို၎င်းတို့နားလေသဘောပေါက်ကြသည်
ះနှုတ်ကပတ်တော်တွေကအယံကိုလက်တွေ့ကြတာပဲလူတွေကကြွယ်ဝမှုနဲ့ကြော်ကြားမှုအတွက်ကိုညှိုးနွမ်းစေပြီးအားထုတ်ပြေးလွှားကြတယ်ဒါပေမဲ့တေချင်းကြောက်ကဘာဆုံးမှာသူတို့ရဲ့ကြွယ်ဝမှုဖြစ်ဖြစ်ကြော်ကြားမှုကပဲဖြစ်ဖြစ်သူတို့မကယ်နိုင်ဘူးလူတွေကအလွန်အမင်းကြွယ်ဝချမ်းသာပြီးအရေးပါတဲ့ယာရုရှိရင်ဒါတွေကဘာအသုံးဝင်လို့လဲသူတို့တည်သွားတဲ့အခါအဲ့ဒီအရာတွေကယူသွားလို့မှမရတာကြွယ်ဝမှုနဲ့အစင်တန်းတွေကအနစ်မဲ့ပြီးတန်ဖိုးမဲ့ပါတယ်တခဏအတွင်းအဲ့ဒါတွေကုန်သွားတယ်ငါနှစ်တွေအများကြီးရုန်းကန်ခဲ့ရတယ်ပြီးတော့ဆင်းရဲဒုက္ခတွေအရှက်ရတာတွေအများကြီးခံယူခဲ့ရတယ်နောက်ဆုံးမှာအဲ့ဒီအတွက်ငါဘာရခဲ့လဲလူတွေအသက်ရှင်နှုံးမှာတမန်တရားကိုလိုက်စားပြီးဖခင်နောက်ကိုလိုက်တင်တယ်ပြီးခဲ့တဲ့ရက်အနှဲငယ်ကအယိုးဆွဲဆက်ကူးတဲ့ရလက်တွေကောင်းတယ်အခုရှင်အနားယူဖို့ပဲလိုတယ် ကျေးဇူးအများကြီးတင်ပါတယ် ရပါတယ် ဘလို့နေသေးလဲ မင်္ဂလာပါ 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 နီ ဟေးဇီရှင်တွေ့ရတာဝမ်းသာပါတယ်ကြည့်လိုက် မင်္ဂလာပါ နင်တက်တာလား နင်ငါ့ကိုအေဝံဂေလိတရားဟောတော့ကကြီးကျယ်ခမ်းနားတယ်ထင်ရပြီးငါယုံကြည်ခြင်းခဲ့တယ်ငါတို့စားတော့ဆိုင်လွှဲယူလိုက်တော့ငါအရန်လုံများသွားခဲ့ပြီးစုဝေးပွဲအတွက်အချိန်မရှိခဲ့ဘူးငွေကိုပဲငါဂရုစိုက်ခဲ့တယ်နောက်ဆုံးမှငါခြေကုန်လက်ပန်းကျစေခဲ့တယ်လေငါဒီမှာလှဲနေရတော့နောက်ဆုံးမှစိတ်ငြိမ်သွားပြီးဖခင်ရဲ့နှုတ်ကပတ်တော်ကိုဖတ်တယ်ငါဘဝကိုဆင်ခြင်ခဲ့တယ်နောက်ဆုံးမှငါနားလည်ခဲ့ရတာကလူတွေကချမ်းသာကြွယ်ဝမှုနဲ့အစစ်အတမ်းဒါမှမဟုတ်ကြော်ကြားမှုကိုပဲလိုက်ရင်အနစ်မဲ့မှုနဲ့ဒုက္ခကိုပဲသူတို့ရှာတွေ့ရဆိုတာပဲတမန်တရားကိုရှာဖွေပြီးဖခင်နောက်လိုက်ခြင်းအဖြစ်မယ်ငြိမ်သက်ခြင်းစိတ်ချခြင်းနဲ့လုံခြုံခြင်းတွေကိုငါခံစားနိုင်တယ် နင်နားလေတာအရန်ကောင်းတယ် ငါဒီမှာရှိနေတော့မှလူတွေအများကြီးကအနာမကျန်းဖြစ်ခြင်းရဲ့ဖြည့်ဆည်းနှိပ်စက်မှုကိုခံကြရတာကိုငါမြင်ခဲ့ရတယ်တချို့ကဒီမှာတရက်နေပြီးနောက်တစ်ရက်ကျတိတ်ဆုံးသွားကြတယ်လူတွေရဲ့ဘဝတွေကတကယ်ကိုပျက်စီးလွယ်လွန်းတယ်လူတွေဘာကြောင့်ဖြားပြီးတည်ကြတာလဲလို့ငါစတွေးမိခဲ့တယ်ငါတို့ဘဝတွေမှာဘာကြောင့်အရန်အနှစ်မဲ့ပြီးစိတ်မချမ်းမြေ့စရာခံစားရတာလဲငါဖះကိုအရန်ယုံကြည်ခြင်းခဲ့တယ်ဒါပေမဲ့ဘာကြောင့်ချမ်းသာကြွယ်ဝခြင်းရဲ့ဖြားရောက်မှုကိုငါမလွတ်မြောက်နိုင်တာလဲဖះကိုယုံကြည်တဲ့နင်တို့အတွက်ဘဝကအခုအရန်လွယ်တယ်အဲ့ဒီအတွက်နင်တို့ကိုငါလေးစားပါတယ် ရူလင်ငါတို့နာမကျန်းမှုကိုခံစားရတဲ့အခါငါတို့ရဲ့လမ်းကြောင်းတိတိညင်ညင်ဆင်ကျင်နိုင်တာ
ငါတို့ရဲ့အားနည်းချက်နဲ့ပုံကံမှုကိုရှာဖွေတွေ့ရှိနိုင်တာပြီးတော့တမန်တရားကိုရှာနိုင်တာတိတ်ကောင်းတဲ့အရာပဲလေဖခင်သခင်ကသူ့ကိုစစ်မှန်စွာယုံကြည်တဲ့သူတွေကိုကဲ့တင်ပါတယ်ကောင်းချီးရဖို့ပဲလူများကြီးကဖခင်ကိုယုံကြည်ရလို့ကြွေးကြော်ကြလိမ့်မယ်သူတို့ဘယ်နဲ့ကြိမ်မဲ့ကြာရှုံးဘလောက်ပဲဒုက္ခဝေဒနာခံစားရသူတို့ကိုယ်သူတို့လုံးဝမစင်ကြင်ကြဘူးလေတမန်တရားကိုသူတို့လုံးဝမရှာဖွေကြသလိုဖခင်ရဲ့အလိုတော်လုံးဝသဘောပေါက်မှာမဟုတ်ဘူးအဲ့လိုလူတွေကတမန်တရားကိုသူတို့ရဲ့အသက်အနေနဲ့ရဖို့နီးလည်းမရှိဘူးသူတို့ဘလောက်ကြာယုံကြည်ပါစေသူတို့ရဲ့အားထုတ်မှုကအရှင်းကြီးပဲဒါပေမဲ့နေရတော့လာအနေငယ်ပဲယုံကြည်ပြီးရဲ့နောက်အနောက်ရှက်တွေကြုံရတဲ့အခါကိုစင်ကြင်နိုင်ပြီးတမန်တရားကိုရှာနိုင်တယ်အဲ့ဒါအရန်ကိုရှာတယ် ဟုတ်တယ်ဖះကိုအမှန်တကယ်ယုံကြည်တဲ့သူတွေကဖះရဲ့အမှုတော်ကိုဒီလိုနည်းနဲ့ကြုံရပြီးနောက်ဆုံးမှာတမန်တရားသိနာလည်မှုနဲ့ဖះကိုသိကျွမ်းခြင်းရကြတယ်အချိန်မီသူတို့ရဲ့အခက်အခဲတွေအားလုံးပြည့်လည်သွားပြီးကြွယ်ဝမှုဒါမှမဟုတ်အစင်တန်းတွေရဲ့ချုပ်ချယ်မှုတွေကိုသူတို့မခံစားရတော့ဖះရဲ့နှုတ်ကပတ်တော်တချို့ဖတ်ရအောင်လေကောင်းပြီကျေးဇူးပြုပြီးငါ့ကိုထိုင်မို့ကူပါအောင်နေသေးကြရဲ့လားအဆင်ပြေလားဖျားသခင်မိန့်တော်မူသည်မှာလူသားတို့၏အသက်တာတစ်လျှောက်တွင်ရှိနေခဲ့သောမွေးဖွားခြင်း၊သေဆုံးခြင်း၊ဖျားနာခြင်းနှင့်အိုမဲသောအရွယ်တို့၏နာကျင်မှုမှာအဘယ်စီမှလာခဲ့သနည်း။အဘယ်ရာကလူတို့ကိုဤအရာများအားရရှိစေခဲ့သနည်း။လူသားတို့ကနဦးဖန်ဆင်းခံခဲ့ရစဉ်ဟာသူတို့တွင်ထိုအရာများမရှိခဲ့ကြသည်မဟုတ်လော။သို့ဆိုလျှင်ဤအရာများသည်မိသည့်နေရာမှလာခဲ့သနည်း။ခန္ဓာ၏နာကျင်မှုခန္ဓာ၏ဒုက္ခပြဿနာများနှင့်အနှစ်သာရမဲ့ခြင်းနှင့်ကမ္ဘာလောက၏အလွန်အမင်းစိတ်ပြည့်ဖွယ်ကောင်းခြင်းတို့မှာလူသားများစာရန်ဤဖောက်ပြန်ဖျက်ဆီးခြင်းကိုခံရပြီးနောက်မှရောက်လာခြင်းဖြစ်သည်စာရန်ဤဖောက်ပြန်ဖျက်ဆီးခြင်းနောက်တွင်လူသားများသည်ပို၍အကျင့်ပြတ်ယူရင်းလာခဲ့သည်လူသားမျိုးနွယ်ဤယောဂများမှာပို၍ကြီးမားလာပြီးသူတို့၏ဆင်းရဲဒုက္ခမှာပို၍ပြည့်ထန်လာခဲ့သည်ပို၍သာပင်လူတို့သည်လူလောက၏အနှစ်သာရကင်းမဲ့ခြင်းကဲဆိုးမိုးမောက်ကြခြင်းနှင့်ဆက်လက်ရှင်သန်နိုင်စွမ်းမရှိခြင်းတို့ကိုခံစားခဲ့ကြရပြီးသူတို့သည်ကမ္ဘာလောကအတွက်မျှော်လင့်ချက်ပို၍ယွန်းနေစွာခံစားခဲ့ကြရသည်ထို့ကြောင့်ဤဒုက္ခကိုလူသားများအပေါ်စာတန်ကကြောက်ရောက်စေခြင်းဖြစ်ပြီးထိုအရာသည်သူတို့အားစာတန်မှဖောက်ပြန်ပျက်စီးစေပြီးနောက်မှသာရောက်လာကသူတို့၏ဇာတိပကတိမှာအကျင့်ပြည့်ယူရင်းလာခဲ့သည်စာတန်သည်နိုင်ငံတော်အစိုးရများ၏ပညာရေးနှင့်လွှမ်းမိုးမှုကြော်ကြားသူများနှင့်ကြီးမြတ်သူများမှတဆင့်လူတို့ကိုဖောက်ပြန်ဖျက်ဆီးသည်သူတို့၏ပောက်ကြရစကားတို့သည်လူတို့၏ဘဝနှင့်တဘာဝဗီဇဖြစ်လာသည်မိမိကိုယ်သာကိုးကွယ်ရာဘသူသေးသေးငတေမှာပြီးရောဆိုသည်မှာခတ်သိမ်းသောလူတို့အထဲသို့သွတ်သွင်းပေးထားသည့်လူသိများသောစာတန်နှင့်ဆိုင်သည့်ဆိုရွေးတစ်ခုဖြစ်ပြီးလူတို့၏ဘဝများဖြစ်လာလေပြီဤအရာနှင့်တူသောဘဝဒသနာဆိုင်ရာအခြားစကားလုံးများလည်းရှိသည်စာတန်သည်လူတို့ကိုပညာပေးဖို့နိုင်ငံတနိုင်ငံစီ၏နှစ်လိုပွဲကောင်းသောရိုးရာယဉ်ကျေးမှုကိုအသုံးပြုလျက်လူသားမျိုးနွယ်ကိုအတိုင်းမသိပျက်စီးခြင်းကြောင်းတဲ့ထဲသို့ကြာဆင်းနှမြုပ်သွားစေပြီးအဆုံးတွင်လူတို့သည်စာတန်ကိုအစေခံ၍ဖျားသခင်ကိုခုခံသောကြောင့်ဖျားသခင်၏ဖျက်ဆီးခြင်းကိုခံကြရသည်စာတန်သည်လူတို့အားနတ်ဆိုးတို့၏ရိပ်မြုပ်စီသို့ဖြည်းဖြည်းချင်းသွေးဆောင်ရန်အလို့ငါဤလူမှုခေတ်ရည်စည်းကြောင်းတို့ကိုအသုံးပြုခြင်းကြောင့်လူမှုခေတ်ရည်စည်းကြောင်းများတဲ့တွင်အမှုမဲ့အမတ်မဲ့လိုက်ပါသွားကြသောလူတို့သည်ငွေကြေးနှင့်ရုပ်ဝတ္ထုတက်မှတ်မှုများကိုထောက်ခံအားပေးကြတဲ့ကဲ့သို့ကောက်ချစ်ဆင်းလဲမှုနှင့်အကြမ်းဖက်မှုကိုလည်းထောက်ခံအားပေးကြသည်ဤအရာတို့သည်လူသား၏စိတ်နှလုံးသားထဲသို့ဝင်ရောက်သွားသည်နှင့်လူသားသည်ဘာဖြစ်လာသနည်းလူသားသည်စာတန်မာနဖြစ်လာသည်တကားဤသည်မှာလူသား၏စိတ်နှလုံးထဲရှိမြည်သည့်စိတ်ပိုင်းဆိုင်ရာရင်းရိုင်မှုကြောင့်ဖြစ်သည်နီလူသားကမြည်သည့်အရာကိုထောက်ခံအားပေးသည်နီလူသားသည်ကောက်ချစ်ဆင်းလဲမှုနှင့်အကြမ်းဖက်မှုကိုစတင်နှစ်သက်လာသည်သူတို့သည်ငြိမ်းချမ်းမှုကိုမဆိုထားနှင့်လှပတဲ့နေခြင်းသို့မဟုတ်ကောင်းမြတ်ခြင်းကိုမနှစ်သက်ကြပေလူတို့သည်တာမန်လူတဘာဝ၏ရိုးရှင်သောဘဝကိုနေထိုင်လိုစိတ်မရှိကြပဲရင်အစာသူတို့ကိုပြန်ဆွဲထားမိကန့်သက်ချုပ်ချယ်မှုများနှောင်ကြိုးများမဲ့ကမိမိတို့၏ဇာတိအသွေးသားအားဖြည့်ဆည်းကျေနပ်စေရန်အစွမ်းကုန်ကြိုးစားလျက်တနည်းဆိုရလျင်အလိုရှိရာကိုလှုံ့ဆော်လျက်နှင့်ပင်မြင်မာသောအဆင့်တန်းနှင့်ကြီးမားသောကြွယ်ဝမှုကိုခန်းစားပျော်မွေ့ရန်ဇာတိသွေးသားတာယာမှုများတဲ့တွင်ပျော်မြူးရန်ဆန္ဒရှိကြလေသည်ငါနောက်တစ်ခုဖတ်ပေးနိုင်တယ်ကောင်းပြီလေဖျားသခင်အတွက်နေရာမရှိသောလူတို့၏စိတ်နှလုံးထဲရှိကဘာမှာမှောင်မိုက်ပြီးမျောလင်းချက်ကင်းမဲ့ကအချီးနှီးပင်ဖြစ်လေသည်သို့နှင့်လူတို့၏စိတ်နှလုံးကိုဖြည့်ဆည်းရန်အတွက်လူမှုသိပ္ပံသီအိုရီများ
လူသားစင်ကဲဖြစ်စဉ် theory နဲ့ဖျားသခင်ကလူကိုဖန်ဆင်းခဲ့သည်ဟုသောအမှန်တရားကိုဆန့်ကျင်သည့်အခြားသော theory များကိုဖော်ပြရန်လူမှုသိပ္ပံပညာရှင်များသမိုင်းပညာရှင်များနှင့်နိုင်ငံရေးသမားများများစွာပေါ်ထွက်လာခဲ့ကြသည်ဤနည်းဖြင့်ဖျားသခင်ကအရာရာကိုဖန်ဆင်းခဲ့ကြောင်းကိုယုံကြည်သူများနဲတစ်ထက်နဲပါလာခဲ့ပြီးစင်ကဲဖြစ်စဉ် theory ကိုယုံကြည်သူများမှာပုံမများပြားလာခဲ့လေသည်ဖျားသခင်၏အမှုတော်နှင့်ဓမ္မဟောင်းကာလတွင်သူ၏နှုတ်ကပတ်တော်များအကြောင်းမှတ်တမ်းများကိုဒဏ္ဍာရီများနှင့်ရိုးရာပုံမြင်များဖြင့်သဘောထားသောသူတို့တနေ့တခြားတာပြီးများလာကြသည်လူများသည်၎င်းတို့၏နှလုံးသားများထဲတွင်ဖျားသခင်၏ဂုဏ်သိက္ခာနှင့်ကြီးမြတ်မှုဖျားသခင်ရှိတော်မူခြင်းနှင့်အရာရာအပေါ်အုပ်စိုးခြင်းတို့အပေါ်တက်ဝင်ယုံကြည်မှုတို့ကိုစိတ်ဝင်စားကြတော့ပါလူသားတို့၏ဆက်လက်ရှင်သန်မှုနှင့်တိုင်းနိုင်ငံများနှင့်လူမျိုးများ၏ကံကြမ္မာတို့သည်လည်း၎င်းတို့အတွက်အရေးပါခြင်းမရှိတော့ပေလူတို့သည်စားခြင်းတောက်ခြင်းနှင့်အပျော်ပါးလိုက်စားခြင်းတို့ကိုသာအလေးထားသောအနှစ်သာရကင်းမဲ့သည့်လောကကြီးတွင်နေထိုင်ကြလေသည်ဤကမ္ဘာကြီးတွင်တင်သည်လွတ်လပ်သောနိုင်ငံတွင်နေထိုင်သည်ဖြစ်စေလူအခွင့်အရေးမရှိသည့်နိုင်ငံတွင်နေထိုင်သည်ဖြစ်စေတင့်အနေဖြင့်လူသားတို့၏ကံကြမ္မာမှလွတ်မြောက်နိုင်စွမ်းလုံးဝမရှိပါတင်သည်အုပ်ချုပ်သူဖြစ်စေအုပ်ချုပ်ခံဖြစ်စေလူသားတို့၏ကံကြမ္မာလျှို့ဝှက်စမ်းကြယ်မှုများနှင့်ခရီးပန်းနိုင်တို့ကိုလစ်လာစူးစမ်းလိုခြင်းမှလွတ်မြောက်နိုင်စွမ်းလုံးဝမရှိပါစိတ်ရှုပ်ထွေးစေသောလစ်ဟာမှုခံစားခြင်းမှလွတ်မြောက်နိုင်စွမ်းသာ၍ပင်ရှိမည်မဟုတ်လူသားအလုံးတွင်ဖြစ်တတ်သောအဆိုပါဖြစ်စဉ်ကိုလူမှုသိပ္ပံပညာရှင်များကလူမှုဖြစ်စဉ်ဟုခေါ်သည်သို့သောထိုပြဿနာများကိုညီသည့်မဟာလူသားကားမျှမဖြေရှင်းနိုင်ပါအဆုံးမှာတော့လူသားဆိုသည်မှာလူသားသာဖြစ်ပေသည်ဖျားသခင်နေရာနှင့်အသက်ကိုညီသည့်လူသားကားမျှအစားမထိုးနိုင်ပေလူတိုင်းအစာရည်သာဝလင်လျက်တာတူညီမျှပြီးလွတ်လပ်သည့်တရားမျှတသောလူမှုအဖွဲ့အစည်းကိုသာလူသားတို့အနေဖြင့်လိုအပ်သည်မဟုတ်ဖျားသခင်ကယ်တင်ခြင်းနှင့်၎င်းတို့အတွက်ဖျားသခင်အသက်ထောက်ပံ့ကိုလည်းလိုအပ်သည်ဖျားသခင်ကယ်တင်ခြင်းနှင့်သူတို့အတွက်အသက်ထောက်ပံ့တို့ကိုလက်ခံရရှိသောအခါမှသာလူသားတို့၏လိုအပ်ချက်များစူးစမ်းလေ့လာရန်ဆန္ဒနှင့်ဝိညာဉ်ရေးရာလစ်ဟာမှုတို့မှာပြေလည်သွားမည်ဖြစ်သည်ဟုတ်တယ်စာရန်ကလူသားမျိုးနွယ်ကိုဘလို့လဲပြဖြက်စီးရဲဆိုတာအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကအရန်ကိုရှင်းရှင်းလေးလေးရှင်းပြတယ်လူသားမျိုးနွယ်ရဲ့ဒုက္ခဝေဒနာအလုံးကစာရန်ရဲ့ဖောက်ပြန်ပျက်စီးခြင်းကနေတိုက်ရိုက်လာတာပဲလူသားမျိုးနွယ်ဟာစာရန်အဖြစ်ဖျက်ဆီးခံခဲ့ရပြီးငါတို့ကဘုရားကိုပုံကန်ခဲ့လို့အမောက်တူးနဲ့ဒုက္ခတွေမှာငါတို့အသက်ရှင်ရတာပဲထောင်စုနှစ်ကြာစာရန်ကလူသားမျိုးနွယ်ကိုဖျက်ဆီးဖို့မှားယွင်းတဲ့ theory တွေကိုလှုပ်ကြံဖန်တီးဖို့နတ်ဆိုးတွေရဲ့ဘယင်တွေကြော်ကြားသူတွေကိုသုံးခဲ့တယ်ဒီလောကကြီးကဖះလုံးဝမရှိဘူးကယ်တင်ရှင်ဆိုတာဘယ်တော့မှမရှိခဲ့ဘူးကိုယ်ကံကြမ္မာကိုယ်သာဖန်တီးရယ်မိမိကိုယ်သာကိုးကွယ်ရာညံသုံးတဲ့သူတွေဟာညံမသုံးတဲ့သူတွေကိုအုပ်စိုးမယ်ဆိုတဲ့အတွေးခေါ်တယ်ပြီးတော့ဘိုးဘေးတွေကိုဂုဏ်ပြုဖို့ကြော်စုံအောင်လုပ်ပါငွေတီတာပထမငွေရအရာရာမဟုတ်ဘူးဒါမဲ့ငွေမရှိဘဲတင်ပါအောင်မလုပ်နိုင်ဘူးစသဖြင့်ပေါ့ဒါတွေကလူသားမျိုးနွယ်ကိုလှည့်ဖျက်ဖျက်ဆီးဖို့စာတန်သုံးတဲ့မှားယွင်းတဲ့ theory တွေပဲငါတို့ကျောင်းစတဲ့ချိန်မှာပဲစိုးရုပ်တဲ့ပညာရေးကိုငါတို့စတင်လိုက်တာပဲစိုးရုပ်တဲ့အင်အားစုတွေကစင်ကဲပြောင်းလဲခြင်းလို theory တွေကိုအားပေးကြတယ်တမန်တရားကိုအစားထိုးဖို့အသိပညာနဲ့သိပ္ပံပညာကိုသူတို့သုံးကြတယ်အဲ့ဒါလူတွေဖျားကိုညှင်းပယ်ပြီးသစ္စာဖောက်စေတယ်လူသားမျိုးနွယ်ကစာတန်ရဲ့စိုးရုပ်တဲ့ theory အမားတွေကိုလက်ခံလိုက်တာနဲ့သူတို့ကဖျားတရှိခြင်းကိုညှင်းပယ်တယ်ဖျားရဲ့ဖန်ဆင်းခြင်းနဲ့အုပ်စုမှုကိုညှင်းပယ်ကြတယ်လူသားမျိုးနွယ်ကိုရွေးနှုတ်ကယ်တင်မှုဖြစ်တဲ့ဖျားရဲ့အမှုတော်တွေအားလုံးကိုတော့သူတို့ညှင်းပယ်ပြီးရှုံချကြတယ်။တမန်တရားကိုသူတို့ညှင်းပယ်တယ်။အဲ့ဒီစားဒီဆိုးရုပ်တဲ့ဥပရိသတွေနဲ့အသက်ရှင်ကြတယ်။အဲ့ဒါသူတို့ရဲ့စိတ်သဘောထားကိုပို့ပြီးကိုယ့်ကြီးကျယ်စေတယ်။လှည့်ပြားစေပြီးလောဘတက်စေတယ်။သူတို့ဟာကြော်ရမှုကြော်စုံမှုအစဉ်အတန်းနဲ့အသွေးသားကမ္မဂုဏ်တွေကိုတတ်မှတ်တဲ့စိတ်နဲ့လုံးဝပြည့်လာကြတယ်။ဒါတွေကိုရဖို့လူတွေကတယောက်နဲ့တယောက်တောင်တက်တောင်တက်ကြလိမ့်မယ်။ဘလောက်ပဲကိုကျင်တရားပြတ်ပါစေဘလို့လုံးရက်ကိုမစိုးလုံးနိုင်စွမ်းရှိကြတယ်သူတို့ရဲ့ကိုယ်ခန္ဓာတွေကိုရောင်းစားကြပြီးသူတို့ရဲ့အိမ်တွေသိက္ခာကိုတစ္ဆာပြစ်ကြတယ်သူတို့ကိုယ်ပိုင်အကျိုးတွေအတွက်ပဲခိုးတယ်လှည့်ပြားတယ်လူသတ်မှုတောင်ကျူးလွန်ကြတယ်ဟုတ်တယ်သူတို့အကျိုးတွေအတွက်အကောင်းဆုံးမိတ်ဆွေတွေဇနီးခင်မိုးနေတောင်တယောက်နဲ့တယောက်လှည့်ပြားပြီးတစ္ဆာဖောက်ကြမှာပဲမ
မိဘကကလေးကိုစန့်ကျင်တယ်ညီကိုမောင်နှမအရင်နေရန်သူတွေဖြစ်သွားကြတယ်လူတဘာဝသူတို့ပျောက်ဆုံးပြီးလူသားတွေထက်နန်းဆိုးတွေလိုအသက်ရှင်ကြတယ်အရန်ဖြက်စီးခံရမှာတော့လူသားမျိုးနွယ်ကဘလို့ဖြစ်ပြီးဒုက္ခမြောက်ဝဲနေနိုင်မလဲဒီအမောင်လောကတွေကဘဝငရဲရဲ့အမောင်ထဲမှာရှင်သန်တယ်လို့ပဲဘာမှမချားနာအောင်ပျော်စရာပျော်ရွှင်ဝမ်းမြောက်မှုဘယ်မှာတစ်ခုတလေရှိတယ်လဲစာတန်ရဲ့အစိတ်တွေနဲ့လူသားမျိုးနွယ်ကိုထိခိုက်အောင်လုပ်ခဲ့တာမခံမနိုင်အောင်ပဲကိုယ်ကံကြမ္မာကိုဖန်တီးတယ်ဆိုတဲ့ဆိုးရိုးစကားလိုတွေးခေါ်တွေနဲ့လူကတဘာဝကိုအုပ်ဆိုးတယ်ကောင်းကင်နဲ့စစ်ခင်းတာပျော်စရာပါမြေကြီးနဲ့စစ်ခင်းတာပျော်စရာပါလူတွေနဲ့စစ်ခင်းတာပျော်စရာပါဆိုတဲ့ CCP ရဲ့ဆောင်ပုဒ်တွေပေါ့ဒီလိန်ညာမှုတွေလူတွေထဲမှာအမြင့်တွေ့တာနဲ့ဖះကိုသူတို့အထင်မြင်သေးပြီးမာနထောင်လာကြတယ်သူတို့ကိုယ်ပိုင်ကံကြမ္မာတွေကိုသူတို့ထိန်းချုပ်ပြောင်းလဲနိုင်တယ်လို့ယုံကြည်လာကြတယ်ဒါကြောင့်သူတို့ကံကြမ္မာတွေကိုတိုက်ခိုက်ဖို့ကြိုးစားကြတယ်လူအများကြီးကသူတို့ဘဝတစ်ခုလုံးရုန်းကန်ခဲ့ကြတယ်ပြီးတော့ရလက်ကပါလဲသူတို့ရဲ့ကိုယ်ပိုင်ကံကြမ္မာကိုမပြောင်းလဲနိုင်အောင်တော့မကသူတို့နှစ်ပူးတွေကိုတွေးပေစေပြီးအဆုံးစွန်ညှင်းဆဲမှုတွေမှာအသက်ရှင်ကြတယ်ပြီးတော့နောက်ဆုံးမှဝန်ခံတယ်ကံကြမ္မာအားလုံးကိုထိန်းချုပ်သွားတယ်ဖះရဲ့အုပ်ဆိုးမှုကိုလူတွေမသိတဲ့အခါစာတန်ရဲ့ဆိုးရုပ်တဲ့အတွေးခေါ်တွေနဲ့သူတို့အသက်ရှင်ကြပြီးသူတို့ရည်မှန်းချက်တွေကိုရဖို့ရုန်းကန်ကြတယ်ဒါကိုလုပ်တာကသူတို့ကိုနာကျင်စေဖို့ပဲလေအခုလူတွေရဲ့ဘဝအနစ်မဲ့မှုဒုက္ခတွေနဲ့ပြည့်ရတဲ့အကြောင်းရင်းကိုရှင်းရှင်းလင်းလင်းမြင်နိုင်ကြမှာပါလူတွေကဖះနှုတ်ကပတ်တော်တွေကိုလက်ခံဖို့ညှင်းပယ်ပြီးစာတန်ရဲ့တကူအာဏာနဲ့နတ်ဆိုးတွေရဲ့လိန်ညာမှုတွေကိုနာခံရင်းအမောင်ထုနဲ့ဒုက္ခတွေထဲမှာသူတို့လဲကြမှာပါဖះကိုယုံကြည်ခြင်းနဲ့ဖះနှုတ်ကပတ်တော်ကိုလက်ခံခြင်းအဖြစ်ပဲစာတန်ရဲ့ဆိုးရုပ်တဲ့ဖောက်ပြန်ပျက်စီးခြင်းကိုလွတ်မြောက်နိုင်ပါတယ်ပြီးတော့ဖះမျက်မှောက်တော်ထဲမှာလွတ်လပ်ငြိမ်းချမ်းစွာအသက်ရှင်ပြီးအဓိပ္ပာယ်ရှိတဲ့ဘဝကိုနေထိုင်နိုင်တယ်အရင်ကကျွန်တော်ဒါကိုရှင်းရှင်းမမြင်နိုင်ခဲ့ဘူးဒါပေမဲ့အခုသိပြီလူတွေရဲ့ဘဝတွေတောကဖြစ်ရတဲ့အကြောင်းရင်းကစာတန်ရဲ့ဖောက်ပြန်ပျက်စီးခြင်းနဲ့အန္တရာယ်ကြောင့်ပဲမှန်တယ်အရင်တုန်းကကြော်ကြားတဲ့လူတွေပြောတဲ့နေရာတကာမှာမြင်တွေ့ရတဲ့ဒီဆိုရိုးတွေကိုလက်ခံရမယ့်အမှန်တရားတွေဖြစ်မှတ်ယူခဲ့တယ်နင်တို့ရဲ့မိတ္တဟာယကိုကြားရတော့ငါခုသိပြီဒါတွေကလူတွေကိုလှည့်ပြားပြီးဖြတ်စည်းဖို့စာရန်သုံးတဲ့လှည့်ကွက်တွေဆိုတာကိုပေါ့ဖះကိုယုံကြည်ခြင်းနဲ့ဖះနှုတ်ကပတ်တော်ကိုဖတ်ရှုခြင်းမရှိပဲဒါကိုမြင်မှုမဖြစ်နိုင်ဘူးမှန်တယ်ဖះကိုယုံပြီးတမန်တရားကိုနားလေတာကောင်းတယ်ခုအစပြီးငါဖះနှုတ်ကပတ်တော်ကိုပို့ဖတ်မယ်ပြီးတော့စုဝေးပွဲတွေပို့ပြီးတက်မယ်အဲ့နောက်တမန်တရားကိုငါနားလေပြီးပြဿနာရဲ့အစိမ့်နဲ့ထဲကိုငါမြင်ရမယ်ဇာတိပကတိရဲ့ခြေကျုံဘွားကိုငါလွတ်မြောက်နိုင်မယ်ငါဘွားအရန်ကိုခါတီးပြီးခြေကုံလက်ပန်းကြမှာမဟုတ်ဘူးဟုတ်တယ်ငါတို့ဖះကိုယုံကြည်ပြီးတမန်တရားကိုရတဲ့အခါငါတို့တန့်စင်ခံရပြီးဖះရဲ့ကယ်တင်ခြင်းကိုရတာနဲ့တပြိုင်နက်ဖះသခင်ကသူ့နိုင်ငံတွေကိုခေါ်ဆောင်မှာပဲအဲ့ဒီလိုဖြစ်တဲ့အခါမှာစစ်မှန်တဲ့ပျော်ရွှင်မှုနဲ့လှပတဲ့ဘဝတွေကိုငါတို့ရမှာပါအဲ့ဒါဗျာဒိတ်ကျမ်းရဲ့ prophet ပြုချက်လိုပါပဲဖះသခင်ဤတဲတော်သည်လူတို့တွင်ရှိ၏လူတို့နှင့်အတူကျိန်းဝတ်တော်မူမည်သူတို့သည်ကိုတော်ဤလူဖြစ်ကြလိမ့်မည်ဖះသခင်သည်ကိုတော်တိုင်သူတို့နှင့်အတူရှိနေ၍သူတို့ဤဖះသခင်ဖြစ်တော်မူမည်ဖះသခင်သည်သူတို့ဤမျက်စိ၌မျက်ရည်ရှိသမျှတို့ကိုတောက်တော်မူမည်နောက်တစ်ဖန်သေပေးမရှိရစိတ်မသာညှိတွားခြင်းအော်ဟစ်ခြင်းပင်ပန်းခြင်းလည်းမရှိရအကြောင်းမူကားရှေ့ဖြစ်ဘူးသောအရာတို့သည်ရွေ့သွားကြပြီဖះရဲ့နှုတ်ကပတ်တော်ရွတ်ဖတ်ခြင်းကိုကြည့်အောင်ကောင်းပါပြီကောင်းပါပြီငါဤစကားများပြီးပြည့်စုံသည့်အတွက်နိုင်ငံတော်သည်ကမ္ဘာမြေကြီးပေါ်တွင်တဖြည်းဖြည်းဖြစ်တည်လာပြီးလူသည်တဖြည်းဖြည်းနှင့်ပုံမှန်အခြေအနေသို့ပြန်ရောက်သွားသောကြောင့်ငါဤစိတ်နှလုံးထဲမှနိုင်ငံတော်သည်ကမ္ဘာမြေကြီးပေါ်တွင်တည်လေသည်နိုင်ငံတော်ထဲတွင်ဖျားသခင်ဤလူများအားလုံးသည်ပုံမှန်လူအသက်တာအားပြန်လည်ရရှိကြသည်အလွန်အေးသောစောင်းရာသီသည်ပျောက်ကွယ်သွားပြီးတစ်နှစ်ပတ်လုံးຫນွေဦးရာသီဖြစ်နေသည့်ຫນွေဦးမြို့ကြီးများနှင့်ပြည်သောလောကကြီးကိုအစားထိုးလိုက်သည်ညို့မိုင်းမိုင်းနှင့်စိတ်ပြက်ဖွယ်ကောင်းသောလူလောကကြီးအားရင်မဆိုင်ရတော့ပဲလူလောကကြီးဤချမ်းစိမ့်စိမ့်အေးတက်ကိုလည်းသူတို့မခံစားရတော့ပါလူတို့သည်တဦးနှင့်တဦးခိုက်ရန်မဖြစ်ကြနိုင်ငံများသည်လည်းတနိုင်ငံနှင့်တနိုင်ငံစစ်မတိုက်ကြအစုလိုက်အပြုံလိုက်လူသက်ချင်းနှင့်အစုလိုက်အပြုံလိုက်လူသက်ချင်းမှသွေးချောင်းစီးခြင်းလည်းမရှိတော့ပေ
မြေတစ်ပြင်လုံးသည်ပျော်ရွှင်မှုနှင့်ပြည့်နေပြီးနေရာတိုင်းတွင်လူများအကြား၌နှွေးထွေးမှုများနှင့်ပြည့်စုံနေသည် ငါသည်ကဘာမြေအနှံ့လျှောက်သွားလျက်ငါပလင်ထက်မှစံစားရင်ကျဲများအကြားတွင်ငါကျိန်းဝတ်သည်ထို့ပြင်ကောင်းကင်တမန်များသည်ငါအားအသစ်သောတခြင်းများအသစ်သောအကများကိုပူဇော်ကြသည်သူတို့၏နုနယ်ခြင်းသည်သူတို့၏မျက်နှာပေါ်တွင်မျက်ရည်များယိုစီးမှုကိုမဖြစ်စေတော့ပေငါ၏ရှေ့မှောက်တွင်ကောင်းကင်တမန်များ၏ငိုကြွေးသံကိုငါမကြားရတော့မိသူကမျှငါထံသို့ဆင်းရဲဒုက္ခအကြောင်းမငြီးတွားတော့ပေ နိုင်ငံတော်ထဲတွင်ဖျားသခင်နှင့်အတူဖျားသခင်လူတို့၏အသက်တာသည်မရှင်သာအောင်ပျော်ရွှင်ပွေကောင်း၏ရေတို့သည်လူတို့၏ကောင်းကြီးကြွယ်ဝသောအသက်တာများအတွက်ကခုန်လှုပ်ရှားကြ၏တောင်တို့သည်လူတို့နှင့်အတူငါ၏ကြွယ်ဝခြင်းကိုမွေ့လျော်ကြ၏လူသားအလုံးသည်ငါ၏နိုင်ငံတော်အပေါ်သူတို့၏တစ္ဆာစောင့်တည်မှုကိုပြသလျက်လုံလစိုက်ထုတ်ကာကြိုးစားလှုပ်ဆောင်နေကြ၏ နိုင်ငံတော်ထဲတွင်ပုံကန်ခြင်းမရှိတော့တော်လှန်ခြင်းမရှိတော့ကောင်းကင်နှင့်မြေကြီးတို့သည်အချင်းချင်း၌မိခိုအားထားလျက်ဘဝ၏ကြီးစွာသောပျော်ရွှင်မှုများအားဖြင့်အတူတကွတည်မီလျက်လူသားနှင့်ငါသည်နီးကပ်ခါအတွင်းကြကြခံစားနေကြ၏ ဤအချိန်တွင်ငါသည်ကောင်းကင်ဘုံဘဝကိုတရားဝင်စတင်၏စာတန်၏ဝင်ရောက်ဆွတ်ဖက်မှုမရှိတော့သဖြင့်လူတို့သည်အနားယူခြင်းသို့ရောက်ကြ၏ နိုင်ငံတော်ရဲ့အသက်တာအရင်အံ့ဩစရာကောင်းမှုပဲ ဟေးစီရှင်ပြီးခဲ့တဲ့ရက်အနေငယ်မှာငါဖះနှုတ်ကပတ်တော်ဖတ်နေခဲ့တာလေပြီးတော့လူတွေကိုဖျက်ဆီးဖို့စာရန်သုံးတဲ့နည်းစနစ်တွေကိုဖះနှုတ်ကပတ်တော်ကဘယ်လိုထုတ်ပေါ်ပြရဲဆိုတာငါမြင်လာတယ်ငါတကယ်ခွဲခြားသိမြင်နေပြီဥပမာအနေနဲ့စာရန်ကလူတွေကိုလှည့်ပြားပြီးဖျက်ဆီးဖို့ငွေကပထမပဲငွေကကဘာကိုလည်းပတ်စီရဲဆိုတဲ့အယူဆတွေကိုသုံးတယ်လူတွေကိုငွေမရှိပဲသူတို့အသက်မရှင်နိုင်ဘူးပြီးတော့တိတ်ခါနဲ့အသက်ရှင်မှုငွေကသတ်မှတ်ချက်တစ်ခုပဲငွေမရှိပဲသူတို့ကဒုတိယတန်းစားနိုင်ငံသားတွေဖြစ်တယ်လို့ခန်းစားစေဖို့ပေါ့ငွေတချို့ရဖို့အတွက်ပဲငါကကိုတေကန်နေထိလှုပ်လှုပ်ခဲ့တယ်ပြီးတော့ငါရသမျှကနာမကျန်းဖြစ်တာနဲ့အနာတရားဖြစ်တာပဲငါစာတန်နဲ့ငွေရဲ့ကြေးကျွန်တက်တက်ပဲ လူလင်နေဒါအောင်နားလေသွားတာဖះကိုကျေးဇူးတင်ပါတယ် ဖះနဲ့ဖះနှုတ်ကပတ်တော်မပါဘဲနဲ့လူတွေကအသက်ရှင်လို့မရဘူးဆိုတာနောက်ဆုံးတော့ငါရှင်းရှင်းလင်းလင်းမြင်သွားပြီလူတွေကတမန်တရားကိုသဘောမပေါက်တဲ့အခါစာရန်ကသူတို့ကိုဖျက်ဆီးမယ်ပြီးတော့ကြေးကျွန်ဘွားနဲ့ကန့်သက်ချုပ်ချယ်မှုတွေလုပ်မယ်အဲ့ဒါအရန်ဆိုးတယ် ဟုတ်တယ် ကျေးဇူးတော်ကြောင့်ငါဖះကိုယုံကြည်မိတယ်ပြီးတော့ဖះနှုတ်ကပတ်တော်ကိုဖတ်ရကနေဘဝအကြောင်းဒါကိုနောက်ဆုံးမှနားလေတယ်ဖះကိုယုံကြည်ခြင်းနဲ့ဖះနှုတ်ကပတ်တော်ကိုမဖတ်ဘဲစာရန်ရဲ့ဖောက်ပြန်ပျက်စီးခြင်းကိုလွတ်လန်းမရှိဘူးအမောင်ထဲမှာကျမတို့ရုန်းကန်နေရပြီလူဖို့မျောလင်းချက်မရှိပဲညှင်းဆဲခံရမှာပဲဖះကိုယုံကြည်တာကကဲတင်ခြင်းကိုသွားတဲ့လမ်းကြောင်းဖြစ်ပုံပဲတမန်တရားကိုလက်ခံခြင်းအားဖြင့်ပဲစစ်မှန်တဲ့သိက္ခာနဲ့ငါတို့အသက်ရှင်နိုင်မယ့်ပုံပဲပြီးတော့ဒါစစ်မှန်တဲ့ပျော်ရွှင်မှုဖြစ်ပုံရတယ် မင်းအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ဖတ်ပြီးထိုးတွင်းသိမြင်လာတဲ့ကပို့ပြီးတော့စိုးရင်တော့ကကင်းလာပြီးတော့ငြိမ်းချမ်းလာပုံပဲအေးဒီမှာထိုင်ရဘုရားသခင်ကိုယုံကြည်တာကောင်းပါလေ
ယုံကြည်ရမှာမင်းရဲ့ဥဆောင်မှုတော့လိုက်ရတာငါရဲ့အခွင့်အရေးကောင်းပဲ အများစုကဒီစိုးရုပ်တဲ့အစိတ်တွေရဲ့အဓိပ္ပာယ်မင်းမှုမမြင်နိုင်တာဝမ်းနဲ့စရာကောင်းလိုက်တာဒါကြောင့်သူတို့ကအဲ့ဓာတွေနဲ့အသက်ရှင်နေကြတော့မယ်သူတို့ကငွေအားအရာရာဖြစ်တယ်ပျော်ရွှင်မှုကိုယူဆောင်ပေးနိုင်တယ်လို့ထင်ကြတယ်ဒါပေမဲ့အဲ့ဒါတကယ်မှန်တရားလားအနစ်မဲ့မှုလွတ်မြောက်ဖို့လူတွေကိုငွေကကူညီနိုင်လားကပ်ဘေးကနေအဲ့ဒါကဲနိုင်လားလူတွေကိုသူတို့ရဲ့စိုးရုပ်တဲ့စိတ်သဘောထားကြေးကျွန်ပေါ်ကနေလုခွင့်ပေးနိုင်လားပြီးတော့ဖခင်ရဲ့နိုင်ငံတော်ရဲ့သူတို့ကိုဆောင်ယူနိုင်လား မဆောင်ယူနိုင်ဘူး ငွေကနေရရုပ်ပိုင်းဆိုင်ရာဘဝကိုပဲပြောင်းလဲပေးနိုင်ပြီးဇာတိဆိုင်ရာပြုံးဝဲမှုတွေကိုပဲတိုးတက်စေနိုင်တယ်ဒါပေမဲ့အဲ့အရာတွေကခဏပါပဲလူတွေကမယုံကြည်ရင်တမန်တရားကိုမရနိုင်ဘူးဒါကြောင့်ကြီးမားတဲ့ကပ်ဘေးတွေလာတဲ့အခါသူတို့အားလုံးအတူတူသေးကြမှာပဲငါတို့ကံကြမ္မာခီးပန်းနိုင်ပြီးတော့အဆုံးသတ်တဲ့ဆိုင်နဲ့အရေးပါတဲ့မိကွန်းတွေကိုဖြည့်ရှင်းဖို့ဖခင်ကိုငါတို့ယုံကြည်ပြီးတမန်တရားကိုလက်ခံရမယ်သခင်ယေရှုမိန့်တော်မူခဲ့တယ်လူသည်ဤစကြဝဠာကိုအကျွတ်မဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးလေအဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနဲ့ရွေးနိုင်သနည်းလူကိုကယ်တင်ဖို့ဘုရားရဲ့အမှုတော်ဟာလူတွေရဲ့ဖောက်ပြန်ပျက်စီးရဲ့စိတ်သဘောထားတွေကိုဖြည့်ရှင်းဖို့တမန်တရားကိုဖော်ပြတာပဲလူကအသက်ပြည့်ရရှိဖို့ဘုရားဟာတမန်တရားကိုဖော်ပြပြီးပြီတမန်တရားကိုရမှပဲထာဝရအသက်ကိုငါတို့ရနိုင်တယ်ဒါကြောင့်တမန်တရားအားလုံးထဲမှာတန်ဖိုးရှိဆုံးပဲလူတွေကတမန်တရားကိုရရင်ဖခင်ရဲ့အတည်ပြုမှုကိုသူတို့ရရှိနိုင်တယ်။အဲ့ဒါအကြီးမြတ်ဆုံးကောင်းခြင်းမင်္ဂလာပဲ ခမရဲ့စကားတွေကိုကြားရတာအကျိုးရှိတယ်ကျွန်တော်ပြန်ဆင်ခြင်ကြည့်တော့ကျွန်တော်တို့ကငွေလုံးဆက်တွေဖြစ်လာခဲ့ကြပြီဒီအတွက်ဒုက္ခခံခဲ့ရတယ်ဆိုတာကျွန်တော်သိမြင်လာတယ်ကြွယ်ဝမှုကိုရခဲ့ပေမဲ့ငြိမ်သက်ခြင်းလုံးဝမခံစားခဲ့ရဘူးကျွန်တော်နှစ်တွေအများကြီးကိုအလုပ်တွေနဲ့ရှုပ်နေပြီးကုန်ဆုံးခဲ့တယ်ကျွန်တော်အခုအသက်40ရှိနေပြီဒါပေမဲ့အသက်ရှင်ဖို့ကအမှန်တကယ်ဘာလဲဆိုတာကိုမသိသေးဘူးကျွန်တော်ဖះအောင်မယုံကြည်ရင်အချင်းကြီးအသက်ရှင်ခဲ့ပြီမဟုတ်လား မှန်တယ် ဖះကကျွန်တော်တို့ကိုကယ်တင်ဖို့ကြွလာတာကျွန်တော်တို့ကံကောင်းတာပဲဖះရဲ့နှုတ်ကပတ်တော်တွေကိုကြားနိုင်ပြီးသူ့ရှိမောက်ကိုလာနိုင်တာကျွန်တော်တို့တကယ်ကောင်းကြီးခံစားရတယ်လို့ဆိုလိုတာပဲပြီးတော့အခုကနေစပြီးကျွန်တော်ပြောင်းလဲမှုတွေလုပ်မယ်ဖះနဲ့တမန်တရားကိုလေးလာလိုက်စားမယ် အမှန်ပဲကျမရဲ့အတွေ့အကြုံမှာလူတွေကဖះနှုတ်ကပတ်တော်ရဲ့ဥဆောင်လမ်းပြမှုကင်းမဲ့ရင်အမောင်ထဲမှာသူတို့စံတဝါသွားနေတာပဲပြီးတော့မဆုံးနိုင်တဲ့ဒုက္ခကိုခံရမယ်ဒါပေမဲ့လမ်းမှန်ကိုလုံးဝရှာတွေ့နိုင်မှာမဟုတ်ဘူးချမ်းသာကြွယ်ဝမှုကဘဝမှာအရေးမကြီးဘူးဆိုတာနောက်ဆုံးတော့ကျမသဘောပေါက်ပြီဖះကိုယုံကြည်ခြင်းတမန်တရားကိုရရှိခြင်းနဲ့ကဲ့တင်ခံရခြင်းဟာအရေးကြီးဆုံးပါပဲသူ့ရဲ့အိမ်တော်တွေကိုကျမကိုပြန်ခေါ်ဆောင်တဲ့အတွက်ဖះကိုကျေးဇူးတင်ပါတယ်ကျမဝိညာဉ်နဲ့သက်ဆိုင်တဲ့နေရာကိုနောက်ဆုံးမှကျမရှာတွေ့ခဲ့ပြီရှောက်သွားမနေရတော့ဘူး